Rij jullie maar. Ja. Ja, dat is. Ja, ik zie de nari hoe je je met haar hoorde. Weet je, ja, hoor, mama, die hoorde ik. Mama. Nu, waar die aan hoor. ဒီစုပ်ပါဒီစုပ်ပါဆိုရင်တော့ဒီစုပ်ပါဒီအဟောရမယ်ဆိုရင်တော့ဒီနေ့လို့ခေါ်လာကူမဟုတ်ဘူးမှန်ပါဗျာဒီစုပ်ပါဒီအဟောရမယ်ဆိုရင်တော့တခါဒီစုပ်ပါတဲ့တာတော့ခေါ်ရတော့ပါပဲမှန်ပါဗျာတခါကြီးအတိတ်ကလာတော့မှဗျာဒီမှာဘုန်းကြီးရောက်ပြီလားဘုန်းကြီးပါဗျာနော်ဘုန်းကြီးဝယ်ဘူးတယ်နော်ဘုန်းကြီးဝယ်ဘူးတော့အနိစ္စဒုက္ခအနတ္တမသိခဲ့ဘူးလားသာတိသိခဲ့ပါဗျာ သာတိသိခဲ့တော့အနိစ္စဒုက္ခအနတ္တဆိုတာဒါဒါတွေကသိတယ်နော်မှန်ပါဘုနာသုတ်တန်ဆရာတော်ဘုရားဟောသွားတဲ့လက္ခဏာသိရတယ်တခါကြီးမသိပါဘူးဗျာမသိဘူးနော်လက္ခဏာကိုသိမှတခါကြီးနော်မှန်ပါဗျာဒါဤလက္ခဏာယုတ်ဤလက္ခဏာနာဤလက္ခဏာအတုပါဤလက္ခဏာခန္ဓာ၅ပါးဤလက္ခဏာသဘာဝလက္ခဏာမှန်ပါဗျာလက္ခဏာတွေတော့ပြောကြမှန်ပါဗျာနော် ဒါကြီးအတိတ်ကလည်းဘုန်းကြီးကလည်းတော်တော်ဘယ်လောက်ကြာဘယ်နှဝါလောက်ကြာလဲ15ပါးညာတယ်15ပါးအမေဝါဒီအားကြီးပါ15ပါး15ပါးရပါ15ပါးရတော့ဘုန်းကြီးက15ပါးဆိုရင်တော်တော်ဒံပြင်းတာမှန်ပါဗျာဒံပြင်းလာပြီဆိုလို့ရှိရင်ဒါတွေကဆိုလို့ရှိရင်ပြန်အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတွေလည်းသိခဲ့တာပေါ့မှန်ပါသိခဲ့ပါတယ် ဒီစုပ်ပံကြတော့တခါကြီးလက္ခဏာမျက်စိနဲ့မြင်လိုက်တဲ့အခါဒီစုပ်ပံလက္ခဏာမြင်ရလားတခါကြီးမမြင်ပါဘူးဗျာဘာပြသွားမြင်တယ်လဲမိမ့်ပါမိမ့်ပါဒါကြောင့်ထွက်တာမှန်ပါနော်ဒါကြောင့်ထွက်တာပဲမှန်ပါပြင်ကြမသိဘူးပေါ့နော်မြင်လို့ပါအဲပြင်ကြမသိတော့ဒါကြောင့်ထွက်တာပဲလက္ခဏာမှမြင်ပဲလက္ခဏာမြင်ထွက်ပါမှန်ပါဗျာအဲ့တော့အရေးကြီးဆုံးချက်ကတခါကြီးလက္ခဏာပဲနော်အဲ့တော့အရေးကြီးဆုံ
ဆိုတော့ဒေါကကြီးမှာဝိပဿနာတွေကလည်းဒေါကကြီးကဘုရားတရားတွေအများကြီးပေါ့နော်ဝိပဿနာဆိုတာလည်းဟိုကလည်းဝိပဿနာတရားလည်းဝိပဿနာဟိုကလည်းဝိပဿနာတရားလည်းဝိပဿနာဝိပဿနာဆိုတာတရားပဲမှန်ပါဗျာနော်အဲဒီတော့ဒေါကကြီးဝိပဿနာတရားဆိုတော့တချို့လည်းပရမပညာဟာကွဲဖို့ဟာအနှခင်းနေတယ်ခင်ဗျာနော်လောကမှာဒကာကြီးရှိနေတဲ့ဥစ္စာတွေဟာပညာလို့ခေါ်သမုတ်ထားလိုက်ပြီဒကာကြီးမှန်ပါဗျာဦးအောင်မောင်လို့ခေါ်လိုက်တာကပညာပဲမဟုတ်လားပညာပါဗျာအခုမြင်နေတဲ့ဟာကြီးကပရမတ္ထလက္ခဏာယုတ်ကြီးမဟုတ်လားမှန်ပါဗျာပညာနဲ့ပရမကိုသိမှသုံးလုံးကြာတော့ပြားကြီးပြောသလိုပညာပရမသိဒီမှလူများမဆိုရပညာပရမကွဲဒီမှလူများမဆိုရပညာပရမနှစ်ခုစာတိတာကူမာညာသုံးကြလို့ပြောကြည့်ရတယ်တမန်နေတကယ်မှန်ပါဗျာနော်အဲ့တော့ပညာပရမကိုလည်းကွဲဖို့ဟာလည်းစာနဲ့ကွဲလို့ကွဲတာမဟုတ်ဘူးတကယ်မှန်ပါဗျာနော်ပညာဆိုတဲ့ဥစ္စာဒီလောကသုံးပါးဘုံသုံးပါးဟာခေါ်သမုတ်ထားတဲ့ပညာဆိုတဲ့ဥစ္စာကစကားကြီးဒီမှာပညာဒီမှာရှိတာမဟုတ်ဘူးမှန်ပါဗျာဒီမှာရှိတာမဟုတ်လို့ဘယ်မှာရှိတယ်လဲလို့ဒီလိုပြောလို့ရှိလို့ရှိရင်တော့ဒဂါကြီးပညာဆိုတာနိဗ္ဗာန်မှန်ပါဗျာဒီကခေါ်ဟောလိုက်တာကပညာပဲနိဗ္ဗာန်ပညာပဲတဲ့နော်ဦးအေးမောင်လို့ခေါ်လိုက်တာပညာပဲမဟုတ်လားမှန်ပါဗျာဒီဦးအေးမောင်ဆိုတဲ့သဘောတရားကြီးကကြောင်းလွယ်ဖောက်ပြန်တာများရှိသေးလားခေါ်ဟောသမှုတဲ့ပညာကမရှိပါဗျာအခုမြင်နေတဲ့လက္ခဏာယုတ်ကြီးကဖောက်ပြန်ပြည့်စည်ယွယွင်းရမယ်လက္ခဏာပရမတ္ထသဘာဝယုတ်ကြီးမဟုတ်လားဟုတ်ပါဗျာဒီသဘာဝယုတ်ကြည်ဟာကိုပြညတ်ခြင်းနေတလားပရမတ်ခြင်းလားပြညတ်ခြင်းပါလေခင်ဗျာပြညတ်ခြင်းနော်ပြညတ်ပရမတ်မကွဲလို့နော်ခေါ်လိုက်တာကတော့ပြညတ်ဘောတကယ်မှန်ပါဗျာနော်အခုတချို့ကလည်းပြောလို့ပြောတာရှိတယ်တကယ်ဒီသေင်ကူကပြညတ်ကြီးกว่าပြညတ်ကြီးกว่าသေင်ကူကပြညတ်မဟုတ်ပါဘူးတကယ်လက္ခဏာပါမှန်ပါဗျာဘုရားဘုရားဟောတဲ့လက္ခဏာပါပြဘယ်လက္ခဏာကြီးပြလဲနာလက္ခဏာပြတယ်ယုတ်လက္ခဏာပြတယ်အတုပါလက္ခဏာပြတယ်ဓာတ်လက္ခဏာပြတယ်လက္ခဏာဟုတ်တင်ပြီမှန်ပါဗျာလက္ခဏာတင်ပြီတော့တခါကြီးပညာပရမတ်ဆိုတခုစက်ခါတာမှန်ပါဗျာပညာပဲလို့လည်းရမလားတခါကြီးရပါဗျာ
ဒါကြီးခန္ဓာကိုယ်ကြီးကိုကိုယ်မောင်ဆိုတဲ့ခန္ဓာကိုယ်ကြီးခေါ်ဝတ်သမုတ်ထားတဲ့ပရမတ်္ထလက္ခဏာရုပ်ကြီးကိုဒါကြီးဇာကြီးကိုအရှုခံထားဟာမှန်ပါဗျာနော်ပြညာလို့ပရမတ်ဆိုလို့ရှိရင်ဖြစ်ဒီမဲ့ပရမတ်ဟာတဲ့ရုပ်တရားဟာတဲ့ကိုင်လို့တွယ်လို့မရဘူးတဲ့မှန်ပါဗျာကိုင်လို့တွယ်လို့မရတဲ့တရားဟာဒီတိုက်ကိုင်လို့တွယ်လို့မရတဲ့တရားဘယ်လိုလုပ်ရှုဝေမောင်ခန္ဓာကိုယ်ကြီးကိုဓာတ်ကြီးကိုခေါ်ဝေါသမုတ်ထားတဲ့ပညာရုပ်ကြီးကိုအမှုထားပြီးတော့အကြောင်းတရားထားပြီးအကျိုးဖြစ်အောင်ရှုမှန်ပါဗျာနော်ပညာပရမတ်ပညာအကြောင်းခံပါတယ်ပညာအကြောင်းခံမှန်ပါပညာအကြောင်းခံပြီးမှပရမတ်အကျိုးပေါ်အောင်လုပ်ရတာတဲ့မှန်ပါဗျာနော်အဲ့တော့ပညာပရမတ်ကိုလည်းသိနိုင်ဖို့ကလည်းအနားခင်းရင်နော်အဲ့တော့တချို့ကဒါကြဥပဒေတော့ပြောလိုက်တာကပညာကိုတကကြီးအခုတန်တခဏပြောလိုက်တာလည်းပညာပဲမဟုတ်လားပညာပါဗျာယုတ်လက္ခဏာပြောလိုက်တာလည်းပညာပဲမဟုတ်လားမှန်ပါဗျာနာဣလက္ခဏာပြောလိုက်တာလည်းပညာပဲမဟုတ်လားမှန်ပါဗျာအတုပါဣလက္ခဏာပြောလိုက်တာလည်းပညာပဲမဟုတ်လားပညာပါပဲဗျာသခေါ်လိုက်တာမှန်ပါဗျာသဘောကတော့ gain လို့လည်းမရတွေ့လို့လည်းမရသဘောကမှန်ပါဗျာလက္ခဏာယုတ်ဣလက္ခဏာသဘောကလည်း gain လို့လည်းမရဘူးဓာတ်ဤလက္ခဏာသဘောကလည်းကြင်လို့မရဘူးနာဤလက္ခဏာသဘောကကြင်လို့လည်းမရဘူးအာတုပါဤလက္ခဏာသဘောကလည်းကြင်လို့မရတွယ်လို့မရမြင်ကောင်းတဲ့တရားလည်းမဟုတ်ဘူးကြင်လို့တွယ်လို့လည်းမရဘူးမရဘူးတခါကြီးရပါဘူးအဲပရမတ်ဆိုတဲ့သဘောတရားယုတ်ဤသဘောတရားယုတ်ပရမတ်ကလည်းကြင်လို့မရနာပရမတ်ကလည်းကြင်လို့မရအာတုပါပရမတ်ကလည်းကြင်လို့မရဒါခေါ်လိုက်တာကတော့ဓပ္ပရဓပ္ပယ်ယုတ်ပဲနာမ်ပဲအတုပါပဲခေါ်တာကပညာပဲမဟုတ်လားပညာပါဗျာဒါလောကကြီးမှာပညာပရမတ်ကိုဒါသိသိထားကြခွဲခြင်းလို့ပါတကကြီးပါပါဗျာနော်အဲ့တော့ပညာပရမတ်ကဘာတိုင်းလဲသမထအယူပါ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 ဆိုတော့သမထနဲ့ပညာကိုဆက်ပါသမထကဘယ်ဟာလဲပညာကဘယ်ဟာလဲဆိုတော့ဒီသမထအခြေခံပြီးမှပညာပရမတ်ကိုပေါ်ယူရတာတရားမထိုင်မဲနဲ့ ਪਰ မတ်ပေါက်ပါမလားမပေါက်ပါဘူးခင်ဗျာမျက်စိမရှိပဲနဲ့ဒကာကြီး ਪਰ မတ်ပေါက်ပါမလားမပေါက်ပါဘူးနားမရှိပဲနဲ့ ਪਰ မတ်ပေါက်ပါမပေါက်ပါဘူးနှာခေါင်းမရှိပဲနဲ့ ਪਰ မတ်ပေါက်ပါမပေါက်နိုင်ပါဘူးခင်ဗျာတရားမရှိပဲနဲ့ ਪਰ မတ်ပေါက်ပါမပေါက်နိုင်ပါဘူးကိုယ်မရှိပဲနဲ့ ਪਰ မတ်ပေါက်ပါမပေါက်နိုင်ပါဘူးခင်ဗျာမနှောမရှိပဲနဲ့ ਪਰ မတ်ပေါက်ပါမပေါက်နိုင်ပါဘူးမျက်စိက ਪਰ မတ်ပေါ်ယူမပေါက်ပါဘူးနားက ਪਰ မတ်ပေါ်ယူမပေါက်ပါဘူးနှာခေါင်းက ਪਰ မတ်ပေါ်ယူမပေါက်ပါဘူးလျှာက ਪਰ မတ်ပေါ်ယူမပေါက်ပါဘူးကိုယ်က ਪਰ မတ်ပေါ်ယူမနှောက ਪਰ မတ်ပေါ်ယူဒီတွာရ6ပါးမှမရှိလို့ရှိရဖြစ်ဘယ်လိုပရမတ်ရှုမလဲတကကြီးရှုလို့ရနေပါဗျာနော်ရှုလို့ရပါဘူးမရနေပါဘူးအဲ့တော့တဲကောသမထာကြီးပါသမထာပြသူတို့ကပရမတ်လို့လို့ပရမတ်ဆိုရင်ဘယ်လိုလုပ်ရှုမလဲတကကြီးရှုလို့မဖြစ်ပါဗျာမျက်စိရှိရင်ရှုလို့ရပါဘူးမရပါဘူးဗျာသူကမျက်စိရှိရင်ရှုလို့ရမယ်တကကြီးမရပါဘူးဗျာနားရှိရင်ရှုလို့ရမယ်မရပါဘူးဗျာနှာခေါင်းရှိရင်ရှုလို့ရမယ်မရပါဘူးဗျာမသက်ရှိရင်ရှုလို့ရမယ်မရပါဘူးကိုရှိရင်ရှုလို့ရမယ်မနှောရှင်ရှုလို့ရမယ်အဲဒွာရ6ပေါက်6တကား6ပေါက်6ဒွာရဇာကြီးစဉ်ညာတည်စားပြီးတော့မှမလုပ်လို့ရှိရင်ပရမတ်ပေါက်နေမှာမပေါက်နိုင်ပါဘူးအဲ့တော့ပရမတ်ဆိုတာကြိုင်လို့လည်းမရဘူးတွေ့လို့လည်းမရဘူးတဲ့ဇာကြီးမြင်တယ်ဆိုတဲ့သဘောတရားလေးဟာမြင်တတ်တဲ့သဘောတရားကြိုင်လို့ရမရပါဘူးဒီမျက်စိကနေပြီးတော့သဘောရှိတယ်မဟုတ်လားမှန်ပါဗျာနော်မြင်တတ်တဲ့သဘောလေးလည်းကြင်လို့မရဘူးမမြင်တတ်တဲ့သဘောလည်းကြင်လို့ရမှန်ပါမရပါဘူးနော်မြင်တတ်တဲ့သဘောတရားရဲ့မမြင်တတ်တဲ့သဘောတရားရဲ့မြင်တဲ့သဘောတရားမမြင်တဲ့သဘောတရားကြားတဲ့သဘောတရားမကြားတဲ့သဘောတရားနားတဲ့သဘောတရားမနားတဲ့သဘောတရားစားတဲ့သဘောတရားမစားတဲ့သဘောတရားထိတဲ့သဘောတရားမထိတဲ့သဘောတရားသိတဲ့သဘောတရားမသိတဲ့သဘောတရားဒီသဘောလေးကြင်လို့ရဒီမျက်ဘောက်ကနေပြီးတော့မြင်တတ်တဲ့သဘောတရားမမြင်တဲ့သဘောတရားဒီသဘောလေးတွေကိုပရမတ်ပေါ်ပြီးတော့ဒီမျက်စီကနေပြီးပေါ်ယူရတယ်မဟုတ်လားနားကနေပြီးတော့ပရမတ်ပေါ်ယူရတယ်မဟုတ်လားနှာခေါင်းကနေပြီးတော့ပရမတ်ပေါ်ယူရတယ်မဟုတ်လားလျှာကနေပြီးတော့ပရမတ်ပေါ်ယူရတယ်မဟုတ်လားကိုယ်ဘောက်ကနေပြီးပရမတ်ပေါ်ယူရတယ်မဟုတ်လားမနှောကနေပြီးပရမတ်ပေါ်ယူရတယ်မဟုတ်လားဒီမျက်စိနာနှာခေါင်းပါးစပ်ကိုပေါင်းမနောဓာရမှာဓာရ၆ဓာရမှာမရှိလို့ရှင်ပရမတ်ပရမတ်ကိုရှုနိုင်တယ်ရှုနိုင်တယ်တရားလားဟုတ်ကဲ့ပါဗျာအဲ
ခန္ဓာကိုယ်ကြီးရှိတော်တကကြီးပရမပေါ့ရှိနေနေသမထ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 ကမှဝိပဿနာရှိနော်သမထမှာအချိန်မခံမဲ့နဲ့ဝိပဿနာရှိတော့ပါမလားအဲသမထကနေပြီးတော့သမထကနေပြီးတော့သမထပဲသူကသမထပဲကိုကတော့ဝိပဿနာလို့တော့နော်သမထအချိန်ခံပြီးတော့ဝိပဿနာကိုကထားတယ်ကွာတရားထိုင်နေဆိုတာကသမထပဲမဟုတ်လားဒီတရားထိုင်လာတော့သဘောတရားတွေကကိုင်လို့ွယ်လို့မရတဲ့သဘောတွေပေါ်လာတဲ့ဥစ္စာတကားဒါကတကားကြီးပရမတ်တွေမဟုတ်လားနော်ပရမတ်ထသဘာဝတရားတွေဆိုတာကိုင်လို့ွယ်လို့မရဘူးတကယ်ရုပ်ကလည်းဒါကြီးစိတ်တွေတိတ်ရုပ်နိဗ္ဗာန်ဆိုတာပရမတ်ထတရား၄ပါးဟာအဲနိဗ္ဗာန်ကိုခါတာလေတကားကြီးနော်အဲ့ဒါကြီးကကိုင်လို့ွယ်လို့မရဘူးဆိုတဲ့ဥစ္စာတရားဒီရုပ်ကြီးပေါ်ကပေါ်อยู่တာလေသမထအခြေခံလုပ်ပြီးတော့ပွားကြတာပဲတကယ်အဲ့တော့သမထအခြေခံလုပ်တာဒါကြောင့်မလို့အဲအရေးကြီးဆုံးအချက်ကတော့တကယ်ကြီးပါလေတဲ့ခန္ဓာကိုယ်ဖျားကလည်းပြောထားတာအမှန်ဗျာမှန်ပါဗျာအခုဝက်ကလေးမပြောဘူးလားတကယ်ကြီးပြောပါတယ်ဗျာဝက်ကလေးဟဲ့ဝက်ကလေးစည်းစမ်းနေငါနဲ့ယူပကာယယုတ်ကြီးမင်းကြည့်ပြီးတော့တဲ့ငါ့ကိုနဲ့တာတွင်ပြစ်တဲ့နေတဲ့ငါဖះမြည်ဒီမောင်းပါပါဘုရားပရမတ်မြင်ရင်ဖះမြင်ပါပါဘုရားပရမတ်မြင်ရင်ဖះမြင်တယ်တကယ်ပါပါဘုရားဖះမြင်ရင်တရားတွေ့တာမြင်ပါတယ်တရားတွေ့သံဃာမြင်တာပါပါဘုရားနော်အဲ့တော့ပရမတ်ထကဘာဝတရားဟာဖြစ်အဲဒါကြောင့်မလို့ဝက်ကလေးကိုဖះကပြောတာတကယ်နော်ငါဖះမြင်ရင်မင်းမြင်ဒီမောင်းမင်းငါယူပကာယယုတ်ကြီးအတုပါယုတ်ကြီးအပုပ္ပတိုးကြီးကိုအတုပါယုတ်ကြီးကိုမြင်တာမင်းအတုပါယုတ်ကြီးကိုဒါတွေ့နေတဲ့ပြီးတော့မင်းဒါကြီးကိုနှစ်တယ်နေတယ်မင်းငါခန္ဓာကိုအတုပါတရားကြီးကိုမမြင်အတုပါသဘောတရားကြီးကိုမမြင်မမြင်ဘူးတရားကြီးတရားကြီးတို့ဥစဉ်တို့သန္တရာလာသံပြေတကလက္ခဏာကိုမသိကြတော့နော်မြင်တဲ့အပေါ်မှာမြင်တာပဲလက္ခဏာလဲကြားလိုက်တဲ့အချိန်ကပဲလက္ခဏာလဲနာလိုက်တဲ့အချိန်ကပဲလက္ခဏာလဲသားလိုက်တဲ့အချိန်ကပဲလက္ခဏာလဲထိလိုက်တဲ့အချိန်ကပဲလက္ခဏာလဲသိလိုက်တဲ့အချိန်ကပဲလက္ခဏာလဲလောင်းသွားတာပဲလက္ခဏာလဲလက္ခဏာမှမသိပဲနဲ့ဘုရားကမင်းတို့လက္ခဏာမြင်အောင်ကြည့်ဆိုတော့လက္ခဏာမသိဘူးနော်လက္ခဏာမြင်အောင်ကြည့်ရမယ်တကယ်လက္ခဏာမြင်နေလို့ရှိလို့ရှိရင်တကကြီးအဲလက္ခဏာမြင်လို့ရှိရင်တကကြီး15ဝါကဖုံးပြီးထွက်ပါဦးမလားလက္ခဏာမမြင်လို့15ဝါကနေပြီးတော့ထွက်တာဘာမြင်လို့လဲဆိုတော့ဓမ္မမြင်လို့ပေါ့နော်ဓမ္မမြင်လို့ချော်ဓာတိတာဓာတိဝါဓာတိဓာတိမြင်လို့ဒကာကြီး15ဝါကဘုံကြီးကထွက်တာဆရာကြီးပြတာလက္ခဏာမြင်တာပါဗျာဟောမပြောတာပါဘူးဒါဥဒ္ဓမာတော့ဒကာကြီးဓမ္မမြင်လာတာကို15ဝါနဲ့ဘုံကြီးဘွားကထွက်တာ15ဝါဆိုသာတော့တော်တတ်မယ်နော်အဲ့တော့အရေးကြီးဆုံးတကအခုလာရောက်တဲ့တကဓမ္မတွေနော်လက္ခဏာကြီးကြီးတဲ့တကကြီးလက္ခဏာဆိုတော့ကိုင်လို့တွယ်လို့မရဘူးသဘာဝလက္ခဏာတာမြင်ရလက္ခဏာသဘာဝလက္ခဏာဆိုတော့ဘယ်လိုလဲတာမြင်ရလက္ခဏာဆိုတော့ဘယ်လိုလဲသဘောတရားတွေကနော်ယုတ်ကြီးသဘာဝလက္ခဏာယုတ်ကြီးတာမြင်ရလက္ခဏာနာဤသဘာဝလက္ခဏာနာဤတာမြင်ရလက္ခဏာအတုပဤသဘာဝလက္ခဏာအတုပဤတာမြင်ရလက္ခဏာဒီလက္ခဏာ၃ပါးကိုသဘောတရားတွေကိုပေါက်ပေါ်ပြီးသူတို့ကြည့်ရဲ့လက်ကြီးကလည်းလက္ခဏာ၃ပါးပဲတကကြီးနားပေါက်ကလည်းကြားလိုက်တဲ့အချိန်ကလက္ခဏာ၃ပါးပဲနှာခေါင်းနဲ့နားလိုက်တဲ့အချိန်ကလက္ခဏာပေါ်လာတာပဲလျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကလက္ခဏာပေါ်လာပဲကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့အချိန်ကလက္ခဏာပေါ်လာရတာပဲမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကလက္ခဏာပေါ်တာပဲမြင်တာလည်းလက္ခဏာ၃ပါးပဲကြားလိုက်တာလည်းလက္ခဏာ၃ပါးပဲ။နားလိုက်တာလည်းလက္ခဏာ၃ပါးပဲ။သားလိုက်ကြရတာလည်းလက္ခဏာ၃ပါးပဲ။ထိလိုက်တဲ့အတွေ့လည်းလက္ခဏာ၃ပါးပဲ။သိလိုက်တဲ့စိတ်ကလေးလည်းလက္ခဏာ၃ပါးပဲ။ဒီလက္ခဏာနဲ့လွတ်နေတဲ့တရားမျိုးကိုလက္ခဏာနဲ့လွတ်နေလို့ရှိလို့ရှိရဲ့။ဒကာကြီးသင်္ဃဝါကထွက်ပြီးတော့အဲထွက်လာတဲ့ဥစ္စာပါကြောင့်ထွက်တယ်လေဆိုတာမျက်စိနဲ့မြင်လိုက်တဲ့အချိန်ကလက္ခဏာစိတ်မဖြစ်လို့လမ်းတရေစိတ်ကြီးဖြစ်နေလို့ထွက်တာပါပါဗျာလမ်းတရေစိတ်နော်လမ်းတရေပေါ့လမ်းတရေဖြစ်ခဲ့လမ်းတရေဖြစ်ခဲ့လမ်းတရေမဖြစ်လမ်းတရေဖြစ်တဲ့စိတ်ကများခဲ့တယ်တခါကြီးဥစဉ်လို့လည်းတခါကြီးအခုမှဒီမဲ့
ကြည့်ရမရှိတော့ဘူးเนาะမျက်စိကကြည်ရရှိရမယ်ကြည်ရရှိရင်ပြိတ်လည်းရှိရမှာเนาะမျက်စိကကြည်ရလူကားများတကားကြီးပထမကြည်ရဒုတိယကြည်ကြည်ရတတိယကြည်ရသတုတ္တကြည်ရနန်းတော်လို့ရှိလို့ရှိရင်ပွားရာဇကြည်ကြည်ရတဲ့မျိုးပဲမဟုတ်လားเนาะပွားပြီးတော့တကားကြည်ရတဲ့မျိုးချင်းလိုက်နောက်ညံ့ညံ့ကြီးပြင်းနေတဲ့ကြည်ရเนาะနောက်ကြတော့ရက်လိုက်တဲ့ကြည်ရမရှိဘူးလားတကားကြီးရက်တဲ့ကြည်ရရပြည့်တဲ့
ကလည်းပြိမိနှာခေါင်းကလည်းပြိမိလျှာကလည်းပြိမိကိုယ်ပေါက်ကလည်းပြိမိမနှောကလည်းပြိမိအဲ့ဒီပြိမိပုံလေးကိုသိတယ်နော်အဲ့ဒါသိင်မှရမှာမသိင်မဲတဲ့တော့ဒီမှာဒကာကြီးပြောတာကြားဟောတာကြားနေတော့မရဘူးသိလို့သိကြမှရမှာမသိင်မဲနဲ့အဲ့လိုတောက်တဲ့ဒကာကြီးတို့မသိခဲ့ဘူးလားသိခဲ့လို့ပြိမိလို့လားမမိလို့ထွက်လာတာပေါ့မိရင်ထွက်ပါမလားထွက်ပါဗျာပရိမိတဲ့ပုဂ္ဂိုလ်ကတော့မထွက်ဘူးနော်ပရိမမိတဲ့ပုဂ္ဂိုလ်တော့ထွက်တာပေါ့တခါကြီးအဲပရိမမိတဲ့ဥဝင်းမြင့်တို့တလတလတရားဝင်လာတယ်ပရိကမမိဘူးတာချောပြီးတော့တခါထွက်လာတာလေဥဝင်းမြင့်တို့ပြောတယ်တလဒိဋ္ဌံဝင်လိုက်တယ်တခါကြီးအဲတလဒိဋ္ဌံဝင်လိုက်တယ်တခါတော့ပရိမမိကြာမအဲ့တော့ပရိမိအောင်တခါတဲ့တခါကြီးတော့ဘယ်ဟူပရိမိအောင်လုပ်ရမလဲဆိုတော့အခုလောကကြီးမှာရှိတယ်မဟုတ်လားကားတွေကပဋိမမိရင်ဘယ်ဖို့လဲဝတ်ချက်ဝတ်ချက်ဖို့တယ်နော်အဲ့တော့ဒကာကြီးတို့ကုမြင်လို့လားဒကာကြီးကပဋိမမိဘူးဝတ်ချက်ဖို့ရမယ်ဝတ်ချက်မဖို့ပဲနဲ့ဒီတိုင်းသားလို့ရှိရင်ဒီပဋိမမိဘူးဒီတိုင်းသားလို့ရှိရင်တော့ပဋိမမိပါမလားလောကကြီးမှာကားပြည့်ရင်ဘယ်ဖို့တယ်ဒကာကြီးဝတ်ချက်ဖို့တယ်အခုလောကကြီးမှာလည်းပဲမျက်စိပဋိနာပဋိနှာခေါင်းပဋိပဇာပဋိကိုယ်ပဋိမနောပဋိဒီပဋိမမိလို့ရှိရင်ဘယ်ဖို့မလဲတရားဌာနတွေဖို့ရန်ကုန်ကြီးကအများကြီးပဲတရားတော်တယ်။သုံးလုံးရှိတယ်၊ညာနာသာရီရှိတယ်၊နော်။ဟန်သာဝတိရှိတယ်။အဲမဟာစီပြာတော်ဘုရားကြီးရှိတယ်။ပရိဖန်းတဲ့ဟာရီပရိဖန်းတဲ့ဟာရီအဲ့ဒါအလင်းအမြန်ဖန်းပရိမိအောင်မျက်စိပရိကုပညာ၊နာပရိကုပညာ၊နှာခေါင်းပရိကုပညာ၊လျှာပရိကုပညာဘုရိကုပညာမနောပရိကုပညာတရားဌာနတွေအများကြီးဝက်လျှော်တွေရှိကြတယ်ဘယ်ဘယ်ဝက်လျှော်ဖြစ်ဖြစ်သွားကြဝင်ပြီးတော့ဒီမှာကိုစိတ်ကိုစိတ်ဘောတကကြီးကိုစိတ်ကိုစိတ်နဲ့ငါမျက်စိပေါက်ကနေပြီးပရိမမိဘူးဆိုရင်မျက်များပြေးပရိဖာပရိဝက်လျှော်တဲ့ဝက်လျှော်ပေါ်ပေါ်တော့မှာတကကြီးဒီမှာဒီပရိကောင်းกว่าမှာဝက်လျှော်မှာမသွားတဲ့ပုံကူပရိမိပါမလားအဲ့တော့ဝက်ကြောက်ကိုသွားမှပြိမိမှနော်ဘုရားရှင်တို့လည်းဝက်ကြောက်တခါတည်းတင်ရင်ခါတခါကြီး20နဲ့တလား20နဲ့တလားတော့ဒီမှာလူမြင်မခံသင်္ကြန်ကုန်းတော်တဲ့လူတွေ့မှသူတခါကြီးသင်္ကြန်ကုန်းတော်တဲ့ဘွားသင်္ကြန်ကုန်းတော်ဘွားပြီးတော့တခါကြီးသူများအခုဦးစင်ကူမှာတခါကြီးဒိဋ္ဌံကိုပြေးတယ်ဒိဋ္ဌံတခါတည်းလူအခုတရားနိဗ္ဗာန်ပေါ့ဒီတခါကြီးတခါတည်းတလားဒိဋ္ဌံတခါတည်းပြေးပြီးနေရောညာရောဘယ်တော့ပြေးလဲဆိုတော့မနေ့6နာရီကနေဒီ9နာရီကောင်းနိုင်ကောင်းနိုင်ကနေပြီးတော့တခါသွားမှာစပြီးတော့တခါလက်အဲ့ဒီမှာရေပါချိုးပြီးတော့အတိနဲ့နေပြီးတော့တခါ7နာရီ7နာရီကနေပြီး9နာရီ
အထိုင်ပြီးတာငါးနိုင်ငါးနိုင်ကနေပြီးတော့တခါတည်းကိုရေပါချိုးပြီးတော့တခါတည်းနေလိုက်တယ်ည9နာရီကနေပြီးတော့ည17နာရီ17နာရီကနေပြီးနာယူဝဲနားတယ်ပြီးတော့မနေ့9နာရီမနေ့9နာရီကနေပြီးတော့တခါပြန်ပြီးတော့လောက်တာဟိုတဲ့6နာရီ6နာရီမှာဟို9နာရီကနေခဏနားပြီးတော့သွန်မှသားပြီးတော့တခါတည်းအာယုံသုံးလေးပါလေးကျွေးပြီးတော့တခါတည်းကို6နာရီထိုးတော့တခါပြန်ခိုက်9နာရီလေအောင်ပြေးသွားတော့အဲ့ဒါပါလဲဝက်ချော့ပြင်းနေပဋိစီပြင်းနေပဋိမကောင်းတဲ့ပုဂ္ဂိုလ်ကားဖြစ်ပဋိမကောင်းတဲ့ပုဂ္ဂိုလ်ပဋိမကောင်းတဲ့ပုဂ္ဂိုလ်ပြင်းနေတာတခါကြီးအဲ့တော့ပိုးတော့ကဥပ္ပစင်ရှင်တော့ကတခါကြီးသင်္ချိုင်းကုန်ရှင်းရဆိုဒီမှာဖြာမရှိဖြာမရှိဘူးဖြာမရှိတော့တခါတဲ့ညနေပဲဖြာပြီးဆိုလို့ရှင်းတခါကြီးရှင်းပြီးတော့တခါတဲ့ထားလိုက်ပြီးဆိုလို့ရှင်းရဲ့အာပွက်စိတ်ကလည်းချင်းချက်စီခဲပြီးသွေးတွေယိုကြအဲခန္ဓာကိုယ်ကြက်တခါလဲကွာပွက်စိတ်တွေကလည်းခဲပြီးတော့ခါမဲနေတာပဲအဲဒီပွက်စိတ်ဒီစီမှဆိုလို့အပါလေးဖဲပြီးတော့ခါလည်းဟိုတင်ပိတ်ယူကြီးခါပြရအဲပွက်စိတ်တွေကြိုက်တာအခုဦးမစင်တိတ်ဆောင်ဝင်တဲ့ပုဂ္ဂိုလ်ကညဘက်ထိုင်တာဘာနဲ့ထိုင်နေများထိုင်နေတယ်ကဲမနိုင်လို့ချက်အောင်နေတဲ့နိုင်လို့ချက်အောင်နေတဲ့ပဲပြီးတော့ဖုန်ကြီးတဲ့ပုဂ္ဂိုလ်တွေပါရမီရှင်တွေပါရမီရှင်ဥပဇင်းတော့ပြမယ်ပြမယ်လို့မရှိတော့တခါကြီးရုပ်ကျင်တယ်လို့တော့ပြီးနင်းကျင့်တယ်လို့ကျင့်တယ်ဟမ်တရားကိုပြမယ်လို့မရှိဘယ်တရားဘယ်တရားဌာနမှာမတော်သွားတယ်ပါလေသိဉ္ဇိုင်းပဲသိဉ္ဇိုင်းတရားအဲဘယ်ဘယ်တရားမှာဘာကြောင့်မရှိသလဲတဲ့သွားကျင်တဲ့စိတ်မှမရှိပဲတခါတည်းသုံးတော့အုပ်ကလေးကနေပြီးတော့ဂရိပဒံကြီးကလေးပါမြင်ပြီးတော့အဲ့ဒီကမြင်လာကသူတောင်းကြသေးတာငါဘာလို့မရမှာလဲဆိုပြီးအဲ့တရာစိတ်နဲ့ပြီးတာပါရမီအလိုက်ပဲတခါကြီးတားမြင်တာပဲတခါကြီးပါရမီအလိုက်ပဲလို့တားမြင်လဲလို့ဆိုတော့ဘုရားဟောထားတဲ့တဲ့ဟာတရားဟာပါလေတဲ့ဒါလက္ခဏာပေါ်ပုံနဲ့နော်ဒါဒီအကြောင်းခံပြီးတော့သဘောလေးကိုတင်ပြတာပါလက္ခဏာပေါ်လို့ဆက်နေလာကလာရှုလာတယ်တခါကြီးနေလာငါလာကြည့်တော့ဘုရားဟောထားတဲ့သတိပဋ္ဌာန်တရား၄ပါးအတွက်နိဗ္ဗာန်ရောက်တုံတရားမရှိဘူးလေနော်သတိပဋ္ဌာန်တရား၄ပါးအတွက်နိဗ္ဗာန်ရောက်သာတော်ကတော့ကာယ ानु ပါဒနာကာယသတိပဋ္ဌာန်ဝေဒနာသနုပါဒနာဝေဒနာသတိပဋ္ဌာန်စိတ်တ ानु ပါဒနာစိတ်တာသတိပဋ္ဌာန်ဓမ္မ ानु ပါဒနာဓမ္မသတိပဋ္ဌာန်တဲ့ဒါသာလို့ကနော်အဲဒီတော့ဥပဇင်းတို့သိတာကမြင်လိုက်တော့သိလိုက်တဲ့အခါယုတ်ကိုသိလိုက်ရင်ယုတ်ကိုကာယသတိယုံနာနာပါချုပ်တဲ့သဘောဒီတိလိုက်တာကာယ ानु ပါဒနာမျက်စိကကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မာသတိပဋ္ဌာန်ဓမ္မာ ानु ပါဒနာတတိယအရင်သွားတာတတိမရှိလို့ရှိရင်ကြီးကတတိမှမရှိလို့ရှိရင်ဥပါဒနာဖြစ်ပါမယ်ဖြစ်နေပါဗျာအဲအခုတော့ကာယ ानु ပါဒနာကာယသတိဝေရဏ ानु ပါဒနာဝေရဏသတိစိတ်တာ ानु ပါဒနာစိတ်တာသတိဓမ္မ ानु ပါဒနာဓမ္မတတိဆိုဘယ်ပြန်ပြန်ဖြစ်လက်ဦးမြင်လိုက်တာပါဝင်ရုပ်ကိုမြင်တာရုပ်ကိုမြင်ရင်သိလိုက်လို့ရှင်ကာယတတိကာယယုံနာနှစ်ပါးချုပ်သွားတဲ့သဘောလေးသိလိုက်တာကကာယ ानु ပါဒနာမြင်တာကာယတတိကာယ ानु ပါဒနာကြားလိုက်တဲ့ရှင်ကကာယတတိကာယ ानु ပါဒနာသတိပဋ္ဌာန်ပြန်လေးပါးနဲ့လိုက်တယ်တကယ်လိုက်လိုက်တဲ့ရှင်ကကြောင့်လက္ခဏာပေါ်ပုံနဲ့ဒီလက္ခဏာပဲရှိတာပဲတကယ်ဘာရှိတဲ့ယုတ်လက္ခဏာနန္ဒကနာအတုပါလက္ခဏာဒါပဲရှိတယ်တခါကြီးတရားကြီးအမြင်နေတာကတခါကြီးအတုပါလက္ခဏာယုံကြည်မို့လက္ခဏာယုံကြည်မို့လားဟုတ်ပါရဲ့ဗျာဒီပေါ်ဦးစီနေတာကပါလဲဝေဒနာ ड़ी မို့လားဟုတ်ပါရဲ့ဗျာဝေဒနာ ड़ी ဝေဒနာ ड़ी ပြည်လာမှာဝိညာဏကခံစားရမို့လားဟုတ်ပါရဲ့နော်ဝေဒနာခန္ဓာရဲ့ဝိညာဏရဲ့မြင်တာယူပတ်ခန္ဓာရဲ့ဒါပဲရှိတယ်မို့လားဒီပေါ်ဒါပဲရှိတဲ့ဥစ္စာကိုဘုရားကမင်းတို့ခန္ဓာ၅ပါးတော့အောင်ကြည့်ခန္ဓာ၅ပါးမြင်အောင်ကြည့်ယူခိုင်းနေတကယ်ခန္ဓာ၅ပါးမြင်အောင်ကြည့်ဆိုတော့ခန္ဓာ၅ပါးမြင်တာဘောတကယ်ကြီးမြင်လိုက်တဲ့အချိန်ကမှတကယ်ကြီးရက်လက်စရာတော့တွေ့တာလေဘယ်မျက်လက်စရာတော့တွေ့လဲတကယ်ကြီးမျက်လက်သမားလိမ့်သားကြီးလေမျက်နဲ့သမားမျက်စိကမြင်လိုက်တဲ့အချင်းကလည်းမျက်နဲ့သမားနဲ့တွေ့ရဲသန္ဒရာလာသံပြေတဲ့ကမျက်နဲ့သမားနဲ့တွေ့လို့အလိန်ခံခဲ့ရပါဗျာပြိမ့်မမီခဲ့ဘူးနားနဲ့အပန်းနဲ့ကြားလိုက်တဲ့အချင်းကမျက်နဲ့ဆရာနဲ့တွေ့တယ်လို့အလိန်ခံခဲ့ရတဲ့နားပေါက်ကပြိမ့်မမီခဲ့ဘူး
Yes, Bogale Kananaba, Chikayaria. Now Bogale Kananaba, Chikayaria. Nakam Bogale Kananaba, Chikayaria. Laya Bogale Kananaba, Chikayaria. Who Bogale Kananaba, Chiaria. Manora le Kananaba, Chiaria. Father Kananaba, Chiaria. Lekanama Nero. Lekanama Nero. Lekanama Nero Kananaba, Chikunavera. No. Kananaba Pita, Madige, Payaga, Kananaba, Yauji, Lekanal and Yauji. Uri Mila, Lekanal and Mamia, Kananaba and Mamia, Mamiano, Machida Diari, Wabido, Machida Diari, Miena, Dinya Diari, Miena, Dinya Diara, Ediale, Koro, the Motare, Mima, Yau Diare, to be Eddie, Koro, the Motare, Dinya Guda, Miena. ขอได้หาเป็นญินาครับเนาะขอได้ตัดปัญญาไปหมดนะลูกครับครับเออขอตะมงคาได้ปัญญาจีโกไอ้ขอตะมงคาได้ปัญญาจีโกเนี่ยเลยลูกทีเนี่ยปีเลยลูกทีเนี่ยเด้อแม่มาญาติเนี่ยเนี่ยไล่ตาขอตะมงคาได้แม่มาเยลูกขอตะมงคาได้ปัญญากูญินา ยอกยาขอได้ตะมุกได้ปัญญาไม่มาเยลูกขอตะมุกได้ปัญญาไหวเยลูกขอตะมุกได้ปัญญากูเนี้ยนี่ได้ที่ก็ประมาทธรรมว่าอยู่ลักษณะอยู่ที่ขอตะมุกขาได้ปัญญาจีโกดาเนี้ยนี่ดาดาที่ปัญญาจีโกดาที่ครับครับไม่มาไปยอกยาได้สุดะปัญญาก็ได้ดาวะเนี้ยนี่ได้อุตจะลักษณะอยู่ที่ดาจะไม่มาหมดกูจะไม่หมดอกกี้อโตจีอโยสุจีอนิจตายาไม่ใช่ดาจีเนี้ยนี่ได้เตียหมดกูขอต่อไม่มาสุดะก็เบลอออกจอง ဒီကြီးရုပ်ကြီးလက္ခဏာရုပ်ကြီးကပြောင်းသွားပြီပြက်သွားပြီတဲ့မိမမိမမိမကျမ်းမနေဘူးလားကျမ်းနေပါတယ်ဒီမိမကခေါ်သမုဒ္ဒရာပြညာမဟုတ်လားဟုတ်ပါဗျာအဲ့ဒါပြညာကိုမြင်းနေတဲ့အရုပ်ကြီးအောင်အဲ့ဒါပါခေါ်တဲ့လက္ခဏာရုပ်ကြီးမှန်ပါဗျာအဲ့ဒီအဘုဝလက္ခဏာကြီးမဟုတ်လားဟုတ်ပါဗျာအဲ့ဒီအဘုဝလက္ခဏာကြီးကိုအခုတော့ပုံကိုယ်နေပါလေလားမပြညာကြီးဘာပြညာကြီးဘာပြညာကြီးဆို
နုဖရတာနဲ့ဖရဆွဆွဲဖို့ကောင်းတာဖရတဲ့တက်ကတကကြီးသီရိမာဟောယဟန်ကြီးခေါ်ပြီးတော့ပြတဲ့ဥစ္စာလဲဘာကိုခေါ်ပြလဲဆိုတော့ဖရကလက္ခဏာခေါ်ပြတော့မဟုတ်လားပြည့်ညက်ပေါ်ကနေပြီးတော့ဟဲ့သီရိမာချောတာကိုပြည့်ညက်ကိုအာယုံပြုတဲ့ပုံကိုယ်သီရိမာချောတဲ့ပြည့်ညက်ကိုအာယုံပြုတာလက္ခဏာမြင်လို့မဟုတ်ဘူးအဲ့တော့ဖယားကလက္ခဏာမြင်အောင်လို့တခါတည်းသီရိမာအလောင်းကိုတခါတည်းကိုလက္ခဏာပေါ်အောင်လို့ဖယားကနေပြီးယဟန်ကိုခေါ်တယ်မဟုတ်လားမှန်ပါဗျာအဲသီရိမာရှိသွားအလောင်းရှိရမယ်ဆိုတော့ခေါ်တော့မဟုတ်တဲ့ပြညာပဲမဟုတ်လားယဟန်ကိုခေါ်သွားတယ်မဟုတ်လားဟိုကြတော့အဲ့ဒီသီရိမာအလောင်းကိုနေလံပြစ်တယ်မဟုတ်လားမှန်ပါဗျာနေလံပြစ်လိုက်တဲ့ဥစ္စာဘယ်သူမှလက္ခဏာပေါ်အောင်နေလံပြစ်ရတာမှန်ပါဗျာအဲ့တော့ဖယားတိုင်းကိုသွားဆွဆွဲကြပေါ်ဗျအဲ့တော့အတုပကပ္ပသံမှန်ပါဗျာနော်ဖယားကိုကိုယ်ဆိုမှာဖယားကိုပြစ်မှာပေါ့နော်အဲသူကအခုလောကကြောင်မှာကအတုပတွေ့ရင်ဖြင့်သမထကြီးပါဆိုတာအဲဖယားပြအတုပလက္ခဏာပြရင်ယဟန်ကြီးခေါ်တာပါဗျာအေးဟုတ်တယ်ဗျာသီရိမာပြရင်တော့မဟုတ်ဘူးမှန်ပါဗျာအတုပလက္ခဏာပြရင်တော့ဖယားကယဟန်ကြီးခေါ်ရမဟုတ်လားမှန်ပါအဲ့ဒီယဟန်ကြီးကအကုန်လုံးဒီမဲ့သောတာပန်ဒီသရဂါနိအနာဂါနိယဟန်တာကြီးပြတ်မကုန်ဘူးလားမှန်ပါဗျာဒါသမထကြီးခေါ်မလားပါရဝိပဿနာကောသမထာနေပြီးတော့ဝိပဿနာကုလိုက်တာပဲမဟုတ်လားသီရိမာအလောင်းငယ်လို့ခေါ်ဟောလိုက်တဲ့ပြညာကတင်စားပြီးမှလက္ခဏာတင်ရတယ်မဟုတ်လားတင်ရပါလေဗျာဒါပြညာနဲ့ပရမကွဲပြားနော်သီရိမာအလောင်းပွားပြီးတော့ကျူရမယ်လို့ပြညာကိုခေါ်ရခေါ်ရတယ်မဟုတ်လားသီရိမာအလောင်းကြီးရောက်တော့လက္ခဏာကြီးပေါ်နေနော်ဘာအရှင်းလက္ခဏာကြီးလဲဒီလက္ခဏာကြီးအတုပလက္ခဏာကြီးဘုရားကဟောထားတာအတုပလက္ခဏာသူတော်ပဲလေယုတ်ဤအရှင်လက္ခဏာကိုပြောသွားတာတရက်အတုပနှစ်ရက်အတုပသုံးရက်အတုပလေးရက်အတုပငါးရက်အတုပ၆ရက်အတုပခုနှစ်ရက်အတုပ၈ရက်အတုပ၉ရက်အတုပ၈ရက်အတုပအတုပတရား၁၀ပါးလက္ခဏာပေါ်အောင်လက္ခဏာပေါ်အောင်ပြောင်းပြီးတော့ပြတာတရက်အတုပလက္ခဏာကြည့်လိုက်ပြီးဆိုတော့ခန္ဓာကိုကြည့်လိုက်ပြီဆိုလက္ခဏာပေါ်လာတရက်အတုပါတော့နုညာပြောပြောင်းတဲ့လက္ခဏာနုညာတဲ့ဘောကိုင်လို့ရသလားရပါဗျာမာခြင်းသဘောကလည်းကိုင်လို့ရသလားရပါဗျာဟ
ကျင့်ဝင်သဘောကလည်းကိုင်းလို့ရသလားရပါဗျာယူစီကျင်သဘောကလည်းကိုင်းလို့ရသလားရပါဗျာရေမြုပ်ကြီးဆိုင်ကဆူွက်နေတာလည်းကိုင်းလို့ရသလားရပါဗျာနော်ကိုင်းလို့မရဘူးလေအဲ့ဒီလိုအတူပါလက္ခဏာပြောင်းပြောင်းပြောင်းပြီးတော့ပေါက်ပြန်နေတတ်တဲ့သဘောကကိုင်းလို့တွေ့လို့ရကောင်းနေတရားလားဟုတ်ပါဗျာနော် ခေါ်တော့သမုတ်လိုက်တာကပုတ်လိုက်တာပွားလိုက်တာအရေးကြလိုက်တာလောက်စားလိုက်တာအယုဇူကြီးပဲခေါ်တာကပညာပဲမဟုတ်လားပညာပါဗျာသဘောတရားကမမြဲတဲ့ပြောင်းလဲပေါက်ပြန်တတ်တဲ့သဘောကဒါပရမတ္ထသဘာဝမဟုတ်လားမှန်ပါဗျာပုတ်တယ်ပွားတယ်အယုရဲ့လို့ခေါ်ရတာကပညာပဲနော်မမြဲတဲ့တရားအတင် ဝိပရိနာမအစဉ်အတုပါလက္ခဏာကပြောင်းလဲပေါက်ပြန်တတ်တဲ့သဘောဆိုတာသိသွားတာကဒါသဘောပဲမဟုတ်လားကဲလို့ရမရဘူးလေအဲ့ဒီကဲလို့မရတဲ့ဥစ္စာကိုသီရိမာကိုဖျားချင်ကိုတော်မြတ်ကြီးကအတုပါကမ္မထံကိုလက္ခဏာတင်ပြလိုက်တဲ့ယဟန်ကအခုဆုံးတခါတည်းကိုကြွကုန်ပါလေတဲ့ဒါမြဲအတုပါကမ္မထံဆိုရင်သမထဆိုလို့ရှိရင်ဖျားပွားဆွဲဆွဲကြနော်ဖျားဆွဲလက္ခဏာတင်ပြတယ်မဟုတ်လား အခုပုံကိုယ်တွေပုံကိုယ်တွေအဲ့လိုပါလဲခေါ်တာပြညာကြည့်ပဲမဟုတ်ဘူးခေါ်ဦးဝင်းမောင်ဆိုတဲ့ဥစ္စာတကကြီးဒီလက္ခဏာယုတ်ကြီးကတော့တော့ကြပွားမှာမဲအခုဒီလက္ခဏာယုတ်ကြီးအခုတော့မြဲသလားတော့ကြလှုပ်လိုက်တော့ကြဟာနိုင်လိုက်တဲ့ခါကျတကကြီးတွေကသူ့တန်ကလူတက်ပြီးတော့ခါကျပြောင်းလို့ပေါက်ပြန်ဒီသဘောတရားတွေကကိုယ်လည်းမကြောက်သူလည်းမကြောက်နော်တရားကြီးကဦးဝင်းမောင်ကလည်းတော့ကြဒီနေရ
ဝင်းပေါင်းကြီးမြင်ပြီးမှဒီပရမတ်သဘာဝသဘောကိုသိရမယ်မို့လားသမထကပဲသမထလွတ်ပြီးတော့ပရမတ်ရှိမှရမှာဟိုဖရက်တဲ့တုန်းကသွတ်သွဲနေတော့အခုနောက်ပြီးတော့တာနာကြတော့အာသမထကပေါ်ကွာဒီလိုသွတ်သွဲကြမသွတ်သွဲဘူးကဖရက်တဲ့ကသွတ်သွဲအခုဖရက်တဲ့မှာသွတ်သွဲတာနော်အဲ့တော့ဘုရားတက်တဲ့ကတည်းကဟာကိုရမပြတော်ဘုရားကဒီမှာညာနေကွာသမထကြီးစီရိမာကခေါ်ပြီးကြာနေကြကွာသမထကြီးဖြစ်နေပါပြီလို့ဘုရားကသွဲခဲ့နော်အခုပြစ်တော့ပါဌာနမှာဒါကြောင့်မလို့ဟိုဘုရားတက်တဲ့ကသွဲခဲ့လို့အခုပြစ်တော့ပါဌာနကဟာသမထဆိုတာသမအာသုဘဆိုတာသမထကြီးကကွာဟိုတော့ကစီရိမာဘုရားပြရတယ်ဆိုတာသမထကြီးကကွာအခုလည်းပဲအာသုဘပြောနေတော့သမထကြီးကမမှန်ဘူးကလည်းဟုတ်ကဟုတ်တယ်အာသုဘပြောရင်သမထကြီးဟုတ်ပါလက္ခဏာတင်တာမသိဘူးအဲဒါကြောင့်အရေးကြီးဆုံးအချက်ကပါတယ်လက္ခဏာပေါ်မှုအရေးကြီးလက္ခဏာပေါ်မှုနေတာကြီးနော်မြင်လိုက်တဲ့အချိန်ကမှရုပ်ကြီးကပါတယ်လက္ခဏာရုပ်ကြီးမဟုတ်လားတွေ့လိုက်တဲ့သတိပဋ္ဌာန်ကြီးကဒီမှာနဲ့လိုက်တဲ့အချိန်ကကျတော့ဒီမှာကိုယ်ကတွေ့နေတယ်တွေ့လိုက်တဲ့အချိန်ကကျတော့ဟောမြင်တာကတော့ဓာတ်ကြီးကအတုပါရုပ်ကြီးပါတာဒါကြီးရုပ်ကြီးကယူပက်ခန္ဓာဒီပေါ်ပေါ်ကြနေတာကဝေဒနာပြခြင်းနာဒီကြောင့်လားဒီပုံလားဒီနာဒီကြောင့်လားဒီစိတ်ဓာတ်ပြကြားပြောင်းဝေဒနာဒီပါလားဝေဒနာခန္ဓာဖြစ်လာမှာပညာကဒီခြင်းကြောင့်အထုံနဲ့ခြင်းနဲ့အောင့်နဲ့လို့ပညာကပြတာပါလားပညာပြီးမှသွက်လာခြင်းဝေဒနာကိုမခံစားခြင်းနဲ့ဒေါသစိတ်ကြီးဖြစ်နေတဲ့ကတိကျတော်ပါဖြစ်ဒီပါလားပညာကခြင်းနဲ့လို့ပညာပြလို့ခြင်းနာဒီမခံစားခြင်းနဲ့ဒေါသသင်္ဓာကြီးကိုကန့်ကြည့်တော်ပါသင်ညာသင်္ဓာရှင်းကြောင်းမလို့သင်္ခါရခန္ဓာဖြစ်ကုန်ပါလားခန္ဓာငါးပါးဖြစ်ကုန်ပါလားတကယ်ရှိတဲ့တရားကဘာတရားလဲသစ္စာပါပေါ်ပြတာကမြင်တာကယူပက်ခန္ဓာအတုပါသက္ခဏာကြီးလက္ခဏာကြီးဒီပါလားပို့ရမယ်တရားကြီးပွားရမယ်တရားကြီးအယူကြရမယ်တရားကြီးအယူဒီကပြုတ်ပြုတ်ပြုတ်ပြီးတော့တွေးပြီးတော့အဖို့ကြီးဖြစ်သွားမယ်တရားကြီးဘုရားကြီးကဘောလေးလက္ခဏာလက္ခဏာလက္ခဏာအဲ့ဒါပြည့်နေပြီဘုရားလက္ခဏာဒီပေါ်တာဟဲ့ပြည့်ရမဟုတ်ဘူးဘောလေးဘောလေးသိလားလက္ခဏာပြည့်တယ်ဒါကြပါသိခဲ့တာသိခဲ့တာပုံမှန်တရားချက်ဒီပေါ်ကိုသိနေတာကဘာလဲသိနာဒီတောင်းတာဒီခုံတာဒီသိနာဒီတောင်းတာဒီစိတ်ဓာတ်ဒီပူတာဒီသိတာဒီသုတ်တာဒီဓာရီယဝေဒနာဒီပဲမြင်တာကရောတာကအာဟုဘလက္ခဏာဒီပေါ်ပြတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်လာမှာခန္ဓာဝိညာဏ။ရားတယ်ကဒီဒီမြတ်တဲ့ဆရာကသင်ညာကသင်္ကေလို့သင်ညာလို့သင်္ခါရဖြစ်နေပါလား။ဒါကြောင့်ဒီခန္ဓာပေါ်မှာခန္ဓာ၅ပါးဖြစ်ရပါတကယ်ရှိတာ
ဆိုတော့ဒီလိုကြည့်လိုက်တော့ခန္ဓာ၅ပါးသိနေတာမသိတော့ဘူးသိတော့ဘာလက္ခဏာ၃ပါးဖြစ်မနေဘူးလားဝေရณะခန္ဓာရဲ့ဝิญญาณရဲ့ဝิญญาณရဲ့ယူပက်ခန္ဓာရဲ့ယူပက်ခန္ဓာတစ်ပါးဝေရณะခန္ဓာတစ်ပါးဝิญญาณတစ်ပါးသင်ရဲ့ခန္ဓာနဲ့သင်္ခါရခန္ဓာရှိသေးလားသုတ်ပါပြီမြတ်တဲ့တရားနဲ့သင်မြတ်တဲ့တရားမရှိတော့သင်္ခါရပြုခြင်းနေတဲ့သံဃာလေးဒီတက်တရားရှိသေးလားအဲ့ဒီတော့တရားကြီးရှိပြီပြုပြီရုပ်နာရှိတော့မယ်တရားကြီးအခုတော့ကပူရာကယုတ်ပူရာသီဒနာသီဒာယုတ်သီဒာသီဒနာကိုက်ခါယုတ်ကိုက်ခါသီဒနာယတ်ခါယုတ်ယတ်ခါသီဒနာဒါရီရှိလို့မတူလူလူကြည့်ကြမနာနဲ့ဒါခတိနေတင်နေတတ်ပူရာယုတ်ပူရာသီဒနာကိုက်ခါယုတ်ကိုက်ခါသီဒနာနုညတာယုတ်ညနာပိဒါနံပူယုတ်ပူယုတ်ဤယုတ်လုံးအကြောင်းယုတ်ကအကျုံယုတ်ကအကြောင်းနာကအကျုံနာဟအကြောင်းယုတ်ကအကျုံကပယ်ယုတ်နဲ့ပယ်နာလဲယုတ်ကအကြောင်းနာကအကျုံကပယ်ယုတ်နဲ့ပယ်နာလဲလက္ခဏာသိပြီ။ဩနာနာအကြောင်းယုတ်ကအကျုံကနာယုတ်ကမဟာဘူရယုတ်ကဝေဒနာနာကအကြောင်းကြောင်းလဲပေါက်ပြန်နေတာမဟာဘူရယုတ်ကအကျူတရားပေါ်ပြတာတော့ဝေဒနာကိုနာကအကြောင်းကြောင်းလဲနေတဲ့သဘောတရားကယုတ်ကအကျူပေါ်တာကပရမတ္ထကဘာဝကဘာဝနာဆိုင်လို့မညာတွေ့လို့မညာပါကသဘောတရားကစပန်တာဖြစ်တော့ပေါ်ပြတဲ့သဘောတရားကတော့ဝေဒနာကြောင်းကြောင်းနေတဲ့သဘောကယုံကြောင်းလွဲ့ခြင်းသဘောဝါတရားကယုံကိစ္စပါပေါ်ကြတော့ဝေဒနာကတောင်းအဲ့ဒါကတန်းကြောင့်ယုတ်ကအကျိုးယုတ်ကအကျောင်းတန်းကအကျိုးကပဲလို့လဲအောင်းမြင်တဲ့ဓာတ်ရားလက္ခဏာယူကြည့်ပါပါကံကဒီနာယုတ်ရှိနေတယ်လို့ဓာတ်ရားမပြစ်စီတာပါလားဒီနာယုတ်ဆုံးသွားပြီဆိုလို့ရှင်ဓာတ်ရားတရားအာဓုဘသဘောတရားကညဉ့်တဲ့သဘောတည်းနရအာဓုဘကတောင်းခြင်းတဲ့သဘောကြောင့်လက္ခဏာတည်းတရားအာတရားနာယုတ်ကပါထုတ်ပါပြီဆိုရင်တရက်တရက်ကြာပြီဆိုလက္ခဏာကပါလေနုံညာနဲ့လက္ခဏာနှစ်ရက်ကြာတော့တောင်းခြင်းနဲ့လက္ခဏာပြောင်းတဲ့သဘောပါလားလက္ခဏာချင်းသုံးရက်ကြာတော့ကိုယ်ချင်းသဘောတရားဖောင်းခြင်းသဘောတရားလေးရက်ကြာပြီဆိုရင်နာပြီးဝတ်ကတရားချောင်းပေါက်ကတွာရချောင်းပေါက်ကယူအပုတ်ကြီးကြီးကြာလာတဲ့သဘောတရားရင်နာတဲ့သဘောတရားပိုင်ဖောင်းတဲ့သဘောတရားတောက်ခြင်းသဘောတရားတောက်ကြီးစားတဲ့သဘောတရားဟောသဘောတရားရှင်းပြီးကြာကြီးဒါကြီးကငြင်းဒီတရားမူပါလားတရားအာဓုပါကသူညာတဲ့သဘောနှစ်ရက်အာဓုပါတော့တောင်းခြင်းတဲ့သဘောသုံးရက်အာဓုပါတော့ပွက်ခြင်းတဲ့သဘောသဘောရှင်းပြီးကြာကြီးဒီပြင်းရဘောကကြီးတဲ့ဘုကသဘောရှင်းကြာကြီးအဲဒီပြင်းရဘောကသဘောရှင်းအဲဒီတော့ဒါကြီးကငြင်းဒီတရားမူပါလားဒါကတန်ရောက်ရှိနေသေးတော့နာယုတ်မရှိတော့ဘူးဆိုရင်ဒါသုံးရလောက်ကြာရင်ပူကြောင်ပြီးတော့ကျိုးစီပြီးတော့ပုတ်ရမယ်တရားပွားရမယ်တရားအကြီးကြီးပြောကြရမယ်တရားတောက်စားရမယ်တရားအဲ့ဒီခေါ်ရတာပြညာပဲမဟုတ်လားသဘောလာတော့ဝိသရိနာမအပြင်ကြောင်းဝဲပြီးတော့ပေါက်ပြန်တော့မယ်မဟုတ်လားဟမ်သဘောတည်းအဲ့တော့ဒီခန္ဓာကိုယ်ကြီးအားအစုခံထားပြီးတော့အဲ့ဒါကိုဒီပက်ခန္ဓာအစုခံထားပြီးသက္ကတာရှင်လိုက်ပြီအော်တရားအဘိသဘောတရားနဲ့အဘိသဘောတရားသုံးရအဘိသဘောတရားသင်လိုက်တော့ဒါကသဘောကြီးလာတယ်ဒါက။အော်အခုငါသင်နေတာကအဘိပါယုတ်အဘိပါသက္ကနာကြီးပေါ်ရမယ်တရားကြီးပေါ်ရမယ်တရားကြီးအယူကြရမယ်တရားကြီးလောကရမယ်တရားကြီးဒီပေါ်မြင်ပြီးသိနေတာအကြောင်းခန္ဓာကရုပ်ကိုမြင်ပြီးနာကခန္ဓာနေတယ်။အော်ဒါကအဘိပါသက္ကနာယုတ်ကအကြောင်းတရားခံစားတဲ့ဏ္ဍာအကျိုးတရားပဲမဟုတ်လားအဲ့ဒါကအတုပါလက္ခဏာမြင်ပြီးတော့အတုပါလက္ခဏာပုံတဲ့သဘောတရားပွာလာတဲ့သဘောတရားအယူကြပြီးတော့တွေးကြည့်ပြီးတော့အပုံကြီးဖြစ်သွားတဲ့သဘောတရားပုံရတာဒီပါကဘာမှအနှစ်သာရမရှိတဲ့တရားအဲ့ဒီလက္ခဏာမြင်လိုက်တော့အဲ့ဒီယုတ်ကိုအကြောင်းခံပြီးမှဏ္ဍာကခံစားတယ်မဟုတ်လားအဲ့ဒါကပါတဲ့မဟာပူရိယကြောင်းလွဲတာရဲ့ပေါ်ပြတာကဝေဒနာရဲ့ဝေဒနာနာကအကြောင်းကြောင်းလွဲပေါက်ပြန်နေတာကယုတ်ကအကျိုးအဲ့ဒါကနာယုံ
အတူပါယုံကြည်လက္ခဏာချင်းပြီးမြင်ပြီးတော့လက္ခဏာမြင်သွားတာကယုတ်ကအကြောင်းခံတယ်အတူပါယုတ်ကအကြောင်းခန္ဓာဓာတ်တဏ္ဍာအကျိုးအဲ့ဒါကပါတဲ့ယုတ်နဲ့နာယူပနာမပြစ်စီတာညာဖွင့်ပါတော့မယ်နာမယူပပြစ်စီတာယူပနာမပြစ်စီတာယူပနာမပြစ်စီတာညာကဘယ်ယုတ်နဲ့ဘယ်နာလို့မြင်လို့ဘာနာမပရိသေရညာခေါ်လာတော့လို့ဒီလိုပေးလိုက်တယ်။နာမရူပပရိသေရညာကဘယ်ကျုံနဲ့ဘယ်နာလဲ။ခန္ဓာကြာတဲ့ပုဂ္ဂိုလ်မှဒီမှာ။ကောင်းခဲ့ကြလို့ဒီမှာမဟုတ်ဘူး။နော်။ကြဲနာမရူပပရိသေရညာဆိုဘယ်ကျုံဘယ်နာလဲပြီးမှာ။မဟာဘုံရုပ်ခေါ်တာ။နာမရူပပရိသေရညာဆိုတာဝေဒနာဒီနာကြောင်းဝဲသွားတဲ့သဘောတရားကြီးကကြောင်းဝဲဖောက်တဲ့သဘောတရားမဟာဘုံရုပ်ကကျုံ။ကြောင်းဝဲတတ်တဲ့သဘောတရားကြောင်းဝဲဖောက်ပြန်တတ်တဲ့သဘောတရားကျုံ။ဝိရဏကနာကအကြောင်းဝိရဏနာကအကြောင်းကြောင်းဝဲတဲ့သဘောတရားကအကျိုးအဲ့ဒါကနာယုတ်အဲ့ဒါကနာမရူပပြစ်တိဒါအဲ့ဒါကမာပူယုတ်နဲ့တွဲအာရူပယုတ်နဲ့တွဲတာကယူပနာမပြစ်တိဒါညာအဲ့ဒီသုံးနာကိုအပိုက်ပြတ်ကြည့်ဒီလိုပွဲသွားပြီဆိုရင်တကယ်ကူလာတော့မှာအဲ့ဒါကကူလာတော့မှာခေါ်နေဟမ်ဝိနေပုံနဲ့တိုင်းနဲ့စူးနဲ့ဒိဉ်နဲ့တုတ်ကွန်လို့ဒါကမဲ့ခေါ်တာပေါ့နော်မြတ်စွာဘုရားလိုက်တဲ့သင်္ခါနံပါတ်5နံပါတ်5ပြိစီတာညာယူပနာမပြိစီတာညာဒီလိုရောက်တာပွဲနေတဲ့ပုဂ္ဂိုလ်ကြတော့မျက်စိနဲ့မြင်လိုက်တဲ့သင်္ခါအတုဘာလက္ခဏာညင်နေပြီမမြင်ဘူးလားအတုဘာလက္ခဏာညင်နေခံစားလိုက်ပြီနာလားဟောအတုဘာမြင်လိုက်တာကအတုဘာလက္ခဏာယူပြီးပုံမတရားကြီးပွားမတရားကြီးအယူကြမတရားကြီးအနည်းသာရမရှိတဲ့တရားကြီးမျက်စိကလည်းအဲမင်းရဲ့တရားပဲအတုပါယုတ်ပဲမြင်လိုက်တဲ့သင်္ခါယူပ္ပခဏာမြင်တာအတုပါလက္ခဏာမြင်တာခံစားတာနာအဲ့ဒီလိုလက္ခဏာအဲ့ဒါကပါလေယုတ်နေနာယုတ်ပါအကြောင်းနာကအကျိုးခန္ဓာတွေကပေါ်လာတဲ့သင်္ခါဝေဒနာကြီးပေါ်လာတဲ့သင်္ခါနာကအကြောင်းကြောင်းလွဲဖောက်ပြန်တတ်တဲ့ဘုံကယုတ်ကအကျိုးတရားအဲ့ဒါကနာယုတ်ပဟိတကမြင်တာမြင်လိုက်တဲ့သင်္ခါမယုတ်နေတောင်ရှင်းသတ္တပန္နကပေါ်လာတဲ့ဘောတရားကတန်နဲ့ယုံနာယုတ်ယုတ်နာအပိုက်အပြားဝဲသွားမူတာအဲ့ဒီလိုဝဲပြီးသလိုရှိတဲ့ဒကာကြီးအဲအပယ်မလုပ်ဘူးလားသွားပါလေခင်ဗျာနော်ဒီလိုဝဲပါမြင်နာယုတ်သီတာကံရှားတာယုတ်သီတာကံနာနာယုတ်သီတာကံရှားတာယုတ်သီတာကံထိုးတာယုတ်သီတာကံနာနာယုတ်သီတာကံသတ္တာယုတ်သီတာကံပူရာယုံသီတာနာသီလာယုံသီတာနာကိုက်သာယုံသီတာနာခတိတိရတိဒါရီယာသူများတင်မပေးရဘူးသန္တရာတတ်တဲ့တကပူယုံသိယုံထုံယုံလုံယုံဆိုတာယုတ်ကိုပြောလိုက်လို့ရှိရင်ခတိတိလည်းမပြီးဘူးလားယုတ်လက္ခဏာသဘာဝကိုသိလို့လားယုတ်သဘာဝလက္ခဏာကအရှင်ဝိပရိနာမသိလိုက်တော့မှထုံလိုက်မျက်စရာတဲ့ဒကာကြီးယုတ်သဘောကြာကမြင်တတ်တဲ့သဘောရဲ့မမြင်တဲ့သဘောရဲ့မပြောဘူးလားမြင်တတ်တဲ့သဘောကနေပြီးတော့မမြင်တတ်တဲ့သဘောပြောင်းနေကြားတတ်တဲ့သဘောကနေပြီးမကြားတတ်တဲ့သဘောပြောင်းနေဒီထွာရကဒီပရမဘောတာဘုရားဟမ်မျက်စီအားလဲပေါ်လာကြီးဟောဒီသမာဓိမြင်တတ်တဲ့သဘောတရားရဲ့မြင်တတ်တဲ့သဘောနဲ့မြင်တာမြင်တတ်တဲ့သဘောတရားတိုင်လို့ရတယ်ဒီမျက်စီကြီးပြည့်ညက်ကြီးကနေပြီးတော့ဒီကတည်းကပြမတ်ကြီးကဘုရားသမထာရတွေ့လို့ပြမတ်ကြီးအောင်ပြနိုင်လို့လားဆရာပါအဲ့တော့မြတ်စီကမြင်လိုက်တဲ့ဆရာဆိုအတိကလိုက်ပြီးဩမြင်လိုက်တာကဘာလဲအတုပါတရားကြီးအတုပါတရားကြီးလည်းအရှင်ဝိသရိနာမအရှင်ကြောက်ရခြင်းမြတ်စီကလည်းမြင်တတ်တဲ့သဘောရဲ့မမြင်တတ်တဲ့သဘောရဲ့အတ္တမူကြီးကလည်းတောတော်ကြပေါ်လာတဲ့တောတော်မပေါ်လာနာကလည်းတောတော်ကြရှားတဲ့တောတော်မရှားတာအတ္တတခုပေါ်လာမှသာကကြားတာပြန်အတ္တမရှိတော့ဘူးနာကလည်းမရှိမကြားတော့ဘူးနာကလည်းအတ္တပေါ်လာမှကြားတဲ့ဟောမြတ်ရတဲ့အတ္တပေါ်လာမှမြင်တဲ့ဟောအနတ္တကပေါ်လာမှနှကောင်းကနှကောင်းကတန်တတ်တဲ့ဟောယာကတခုပေါ်လာမှဆရာကသာတတ်တဲ့ဟောအတွေ့တခုပေါ်လာမှကိုယ်ကသိတတ်တဲ့ဟောဓမ္မတခုပေါ်လာမှနှလုံးတော်ကသိတယ်သိတဲ့ဟောအဲ့ဒီတော့မျက်စီရတဲ့မျက်စီသဘောတရားကလည်းမြင်တတ်တဲ့သဘောရဲ့မမြင်တဲ့သဘောရဲ့ခ
Come on.
upadana, upadana kana jina, ahaya yuki, kini zinu jie, kautane, makautane, jikana, kini yin, doka wala, doka jita, mene mula. Eri ha, upayana. Sibyeni, jinyani. ဘာဝတရားသူတဘောကကြောက်ကြောက်လို့ငါကကြောက်ညွတ်တယ်
နော်ရှေ့ကပြောင်းလွယ်တယ်နောက်ကလည်းနာငါပြောင်းပြီးညွတ်တာတယ်ညွတ်ပြီဟုတ်ညွတ်လိုက်တော့အဲ့ဒါပါလဲဆိုစိတ်စိတ်ကရုပ်ကိုမြင်တာယူပပြိစီရာညာနောက်စိတ်ကလေးကညွတ်တဲ့သဘောလေးမြင်လာတဲ့နာမပြိစီရာညာအဲ့ဒီရုပ်နဲ့နာမ်နဲ့သဘာဝချင်းကွဲမနေဘူးလားအဲ့ဒါမှရုပ်နာမ်ကွဲတယ်လို့ခေါ်တယ်မျက်စိကလည်းရုပ်နာမ်ကွဲတယ်မြင်တာစိတ်ကလေးကပြောင်းလဲခြင်းသဘာဝမြင်တာကရုပ်ကိုမြင်တာနောက်စိတ်ကလေးကညွတ်တဲ့သဘောလေးမြင်တာကနာမ်ကိုမြင်တာယူပနာမပြိစီရာညာရုပ်နာမ်ကွဲသွားပြီအဲ့ဒါမျက်စိပေါက်ကလည်းရုပ်နာမ်ကွဲမနေဘူးလားနားပေါက်ကလည်းရုပ်နာမ်ကွဲမနေဘူးလားနှာခေါင်းပေါက်ကလည်းရုပ်နာမ်ကွဲမနေဘူးလားမြင်လိုက်ကြားလိုက်နားလိုက်စားလိုက်ကြည့်လိုက်ကြည့်လိုက်မျက်စိကလည်းကြောက်ရွံ့တယ်နောက်ကနောက်စိတ်ကလေးကကြောက်ရွံ့ဖြစ်တတ်တယ်နားနဲ့အသာနဲ့ကြားလိုက်တဲ့ချိန်ခါလက်ဦးစိတ်ကလေးကရုပ်ကိုသွားပြီးအသာရုပ်ကိုကြောက်ရွံ့တဲ့သဘောလေးသိလိုက်တာကရုပ်ကိုမြင်တာနောက်စိတ်ကလေးကအသံလေးပြောင်းပြတ်တဲ့သဘောလေးကိုမြင်တာကနာမ်ကိုမြင်တာနှာခေါင်းနဲ့အနံနဲ့ဒီမှန်လိုက်တဲ့ချိန်ကအနံရုပ်ကြောက်ရွံ့တဲ့သဘောကိုသိတာကရုပ်ကိုမြင်တာနောက်စိတ်ကလေးကပြောင်းပြောင်းပြတ်တဲ့သဘောလေးမြင်တာကနာမ်ကိုမြင်တာတကားချောင်းပေါင်းအာယုငါအာယုဆောင်နဲ့တိုက်ခိုက်မြင်တာလေစိတ်ကလေးကရုပ်ကိုမြင်နောက်ကနာမ်ကိုမြင်ရုပ်နဲ့ပွဲသွားပြီနားနဲ့အတန်နဲ့ကြားလိုက်တကရှေးကအတန်ကြားကြရုပ်ကိုမြင်ရောက်ဝင်ခြင်းသဘောတရားကိုမြင်တာရုပ်ကိုမြင်တာညွတ်တတ်တဲ့သဘောတွေကိုမြင်တာကနာမ်ကိုမြင်တာအဲ့ဒီလိုကြောင်းလွဲတဲ့အတန်ကြောင်းလွဲတဲ့သဘောကရုပ်ကြောင်းလွဲညွတ်တတ်တဲ့သဘောကနာမ်အဲ့ဒါရုပ်နာမ်ကွဲမနေဘူးလားကွဲပါဘူးဗျာအဲ့လိုကွဲတာမှရုပ်နာမ်ကွဲတယ်လို့ခေါ်တယ်မြင်တာရုပ်သီတာနာဖြစ်တာအဲကိုက်တာယုတ်ဒီတာနာခလေးလေးတဲ့ပြီးတဲ့သင်ပေးရတဲ့စောင်းသေးကရှိလည်းသိတယ်။မှန်ပါဗျာ။ယုတ်နဲ့နောင်တကယ်ကွဲရလားဆိုတော့မြင်တာဘယ်လိုမြင်လဲဘယ်ယုတ်ကိုမြင်တယ်လဲ။ဘာယုတ်ကိုမြင်တယ်လဲ။ပရမတ္ထသဘာဝသဘောကိုမြင်နေပြီ။မျက်စိကိုလည်းသဘောကိုမြင်နေပြီ။မျက်စိပသာရအကြည့်ယုတ်သဘောကိုလည်းမြင်နေ။အဲ့ဒီတော့နာမ်ကိုလည်းမြင်တယ်။အဲ့ဒီလိုယုတ်နဲ့နာမ်မြင်မနေဘူးလား။မှန်ပါဗျာ။ယုံနဲ့နာမြင်လာတော့မျက်စိပေါက်ကလည်းမြင်လိုက်တဲ့အချိန်ကအော်ယုတ်ကပါလေကြောင်းဝင်းသွားပါတရားနာကယုတ်အပေါင်းကြောင်းဝင်းညွတ်တတ်တဲ့သဘာဝတရားယုံနဲ့နာကွဲသွားဘူးလားကွဲသွားတော့တကားယုံနဲ့နာတွဲတော်မယ်ဘယ်လိုတွဲအောင်ယုတ်ကလည်းကြောင်းဝင်းညွတ်သွားပါတရားနာကလည်းကြောင်းဝင်းညွတ်တတ်တဲ့သဘာဝတရားယုံနဲ့နာနဲ့တတ္တိဖြစ်နေပါလားလုံးကြောင်းလဲလို့နာငါးလည်းကြောင်းညွတ်တယ်။လုံးနဲ့နာနဲ့တတတိဖြစ်နေတာပါတယ်။အဲ့တော့ရှင်ကြီးပြီးပြစ်စုံပန်ကြည့်ပြီ။လုံးနဲ့နာနဲ့လုံးနဲ့နာရှိနေသေးလို့ရှင်တခါကြီးဒီလုံးနဲ့ဒီနာကြောင်းလဲနေဦးမှာပေါ့။ခန္ဓာငါးပါးဒီလုံးနဲ့နာပြတ်ပြုံးမယ်မဟုတ်လား။နောက်ကြောင်းလဲတာပြီးနေရင်ကြောင်းလဲညွတ်အောင်ပါပေါ့။နောက်လည်းဒီလုံးနဲ့ဒီနာကြောင်းအောင်ပါပေါ့။ပြတ်တာပြတ်တာပြီးရင်နောက်လည်းပြတ်သေးအောင်ပါပေါ့။နော်။ကြောင်းလဲတာပြီးရင်နောက်ကြောင်းမလွယ်ဘူးလား။နောက်ကြောက်ပြီးနာမဖြစ်ဘူးလားညွှန်အောင်ဖြစ်ပါတယ်ခင်ဗျာခန္ဓာအစဉ်နာစဉ်မဖြစ်ပေဘူးလားဖြစ်ပါတယ်ခင်ဗျာဒီစိတ်ကြီးကြီးရတဲ့ဥပဇင်းကကိုယ်စိတ်ကလေးကိုယ်စားဒါကြောင့်တက္ကမကြီးဒီတက္ကမကြီးဥပဇင်းရောကြီးတို့စိတ်သူများစိတ်ထော်မသိလိုက်ကိုယ်စိတ်မအပြီးဆုံးပြရရတယ်ကိုယ်စိတ်ကိုမသိဘူးလေသူများစိတ်ကြီးစိတ်လို့အလကားပေါ့ကိုယ်စိတ်ကိုစိတ်ကိုယ်စိတ်ကိုစိတ်အပြီးဆုံးဖျားရတယ်ဘုသူစိတ်စိတ်သူစိတ်သူစိတ်သွားတယ်ကိုယ်စိတ်ကိုစိတ်မှာမှန်တယ်ရသူများစိတ်စိတ်နေရင်ဘူးနော်တရားစိတ်ကြီးစိတ်နေတာကိုနော်ဘုရားကတရားချာဘယ်မှာချာမလဲတခါကြီးခန္ဓာပါပါတရားချာရင်ခန္ဓာခန္ဓာလွတ်နေတဲ့တရားကဘာတရားလဲပညာတရားခန္ဓာရှိတာကပရမတ္ထတရားခန္ဓာချာတဲ့တရားကပရမတ္ထတရားသဘာဝတရားကိုချာတာပညာတရားကိုချာလို့လားပရမတ္ထချာတာလားပရမတ္ထချာတာအဲ့ဒါအခုတရားချာတဲ့ပုံကိုယ်ကြီးခန္ဓာချာတော့ပညာကြီးလို့ဒီပြောနေခက်ကုန်ပြီတခါကြီးနော်အဲ့တော့ခန္ဓာကြာရင်ပရမတ်တွေ့မယ်နော်ဒါကြည့်လက္ခဏာပရမတ်ဖြစ်မို့လားကဲဒါကြီးတခါကြီးယုတ်ဤသဘာဝလက္ခဏာနာဤသဘာဝလက္ခဏာတွေ့ပြီနော်ယုတ်ဤသဘာဝလက္ခဏာနာဤသဘာဝလက္ခဏာနော်သဘာဝလက္ခဏာမြင်ပြီတခါကြီးမြင်လိုက်တဲ့အချိန်ကကဲပြောနေကြတယ်ကူးကြတယ်တခါကြီးယုတ်နဲ့နာနဲ့ကူးမယ်နော်မြင်လိုက်တဲ့အချိန်ကယုတ်ကလည်းကြောင်းလွယ်ခြင်းသဘာဝတရား
ယုတ်ကြောင်းနဲ့ကြောင်းနဲ့နာငါကြောင်းကြောင်းသွတ်တတ်တဲ့သဘာဝတရား။ဩယုတ်ကလည်းကြောင်းလွယ်တယ်နာငါလည်းကြောင်းလွယ်တယ်။ကြောင်းလွယ်ခြင်းသဘောခြင်းတစ်ခုတည်းဖြစ်နေပါလားလို့သဘောတူတည်းဖြစ်နေ။ဩကြောင်းလွယ်ခြင်းသဘာဝတစ်ခုတည်းယုတ်နဲ့နာနဲ့တွဲပြီးတစ်ခုတည်းသိလိုက်ပြီ။နာမနာမရူပပြစ်စီရာညာတွဲကုနာရူပယူပနာမပြစ်စီရာညာဒါကယုံနဲ့နာနဲ့တခုတည်းယုတ်ကလည်းကြောင်းလွယ်တယ်နာကလည်းကြောင်းလွယ်တယ်ကြောင်းလွယ်တာတခုတည်းယုတ်နဲ့နာနဲ့တွဲပြီးတခုတည်းသိလိုက်ပြီးမြင်တာလည်းကြောင်းလွယ်တယ်ကြားတာလည်းကြောင်းလွယ်တယ်နာတာလည်းကြောင်းလွယ်တယ်စားတာလည်းကြောင်းလွယ်ယုတ်နဲ့နာနဲ့တွဲသိတာနမရူပပြိစီရာညာအဲ့လိုသိရတာနော်အဲ့ဒါစားရခွဲတာမဟုတ်ဘူးသိခွဲတာသိခွဲတာနော်အဲ့ဒီလိုကြောင်းဝင်ရင်သဘာဝတရားတစ်ခုတည်းသိနေတာကနာမရူပပြိစီရာညာသိပြီတခါယုံနာပေါင်းသိလိုက်ပြီးခုနကတော့ဖွဲကိုသိတာကြောင်းဝင်ရင်သဘာဝကြောင်းဝင်ရင်သဘာဝတရားရဲ့ကြောင်းပြီးညွတ်တတ်တဲ့သဘောတရားရဲ့ဒါသိတာအခုကအဲ့ဒါကပါလေယုံနေတာခွဲလိုက်တာကြောင်းဝင်ရင်သဘာဝတရားကြောင်းပြီးညွတ်တတ်တဲ့သဘာဝယုံနေတာခွဲတဲ့သဘာဝတရားအခုယုံနေတာတွဲဖြစ်သွားပြီယုတ်ကလည်းကြောင်းဝင်နာငါပြောက်ပြီးညွတ်တယ်ယုတ်ကလည်းကြောင်းဝင်နာငါလည်းကြောင်းလဲကြောင်းဝင်ရဲ့သဘာဝတရားတခုတည်းသိလိုက်ပြီမြင်တာလည်းကြောင်းဝင်တယ်ကြားတာလည်းကြောင်းဝင်တယ်နာတာလည်းကြောင်းဝင်တယ်စားတာလည်းကြောင်းတယ်ယုတ်သဘာဝနာသဘာဝဖြစ်မနေဘူးလားယုတ်သဘာဝတက္ခဏာရဲ့နာဤသဘာဝတက္ခဏာနဲ့သဘာဝတက္ခဏာချင်းတူမနေဘူးလားရှိကဘူဒီနောက်ကခယံသည်ဖြစ်သေးလားဖြစ်ပါဗျာဖြစ်သေးမဖြစ်ဘူးနော်ရှိကကြောင်းဝယ်တဲ့နောက်ကလည်းကြောင်းဝယ်တဲ့ကြောင်းလွယ်ခြင်းသဘာဝတစ်ခုရှိကယုတ်ကသဘာဝလက္ခဏာနာငါလည်းသဘာဝလက္ခဏာသဘာဝလက္ခဏာချင်းတူမသောဘူးလားအဲဒီတော့ဒကား၆ပေါင်းအာယုံကအာယုံဆောင်တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိကလည်းကြောင်းဝယ်နာကလည်းကြောင်းဝယ်ကြောင်းလွယ်ခြင်းသဘာဝတစ်ခုတည်းယုတ်နဲ့နာတွဲပြီးသိလိုက်တော့နာမရူပပြိစီရာညာယုတ်နဲ့နာတွဲသိလိုက်တွဲသိတာနဲ့တွဲသိသိချင်းမတူဘူးတခါကြီး။ဘယ်ဦးတော်ကရှိသေးကကြောက်ဝင်နေနောက်ကကြောက်နေတယ်ဆိုတာယုံနေနံခွဲပြီးလိုက်တာ။အခုယုံနေနံတွဲဖြစ်သွားပြီ။ကြောက်လို့ချင်းသဘာဝတခုတည်းဖြစ်သွားပြီမဟုတ်လား။သဘောတခုတည်းဖြစ်မသွားဘူးလား။အဲ့ဒါနမရူပဖြစ်စီတာညာ။နမရူပဖြစ်စီတာညာဆိုတော့ယုံနေနံတော့အခုတွဲပြီးဖြစ်နေပြန်ပြီ။နမရူပယုံသာကြောင်းလဲနာငါကြောင်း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 လဲကြောင်းလဲပြင်းနောင်လဲကြောင်းပဲယုံလဲကြောင်းမဲနောင်လဲကြောင်းရနေဦးမဲခရကကြောင်းလွယ်ခြင်းကြောင့်မလို့ခရခရဟောတာပါလားအဲကြောင်းလွယ်ခြင်းဟာမမြဲတဲ့တရားအဲ့ဒီဟာကိုပညာတို့အနိစ္စတရားအဲ့ဒီမမြဲတာကိုအမြဲကြောင်းလွယ်နေခြင်းသဘောတရားကသင်္ခါရသဘောတရားအဲ့ဒီကြောင်းလွယ်နေခြင်းကြောင့်ပြည့်စည်ရတဲ့သင်္ခါရဒုက္ခလို့ခေါ်တယ်နာကလည်းမမြဲခြင်းမမြဲကြောင်းလွယ်နေသူသင်္ခါရဒုက္ခလို့ခေါ်တယ်။နှကောင်းကလည်းမမြဲကြောင်းလွယ်နေသူသင်္ခါရုံနဲ့နာမမြဲကြောက်ဝဲသင်္ခါရဒုက္ခလျာကလည်းအမြဲကြောင်းလွယ်နေတာရုံနဲ့နာအမြဲကြောင်းလွယ်နေသူသင်္ခါရဒုက္ခပြည့်ရလို့ခေါ်တယ်။ကိုယ်ကလည်းအမြဲကြောင်းလွယ်သူရုံနဲ့နာကြောင်းလွယ်နေသူသင်္ခါရဒုက္ခမနှောနဲ့ဓမ္မနဲ့ပေါင်းသုံးလိုက်တာအမြဲကြောင်းလွယ်နေသူသင်္ခါရဒုက္ခမြတ်စီရလည်းကြောက်လွဲခြင်းကြောင့်သင်္ခါရလို့ခေါ်ရဲနာဘောက်ကလည်းယုံနာကြောက်လွဲလို့သင်္ခါရလို့ခေါ်ရဲနှကောင်းကလည်းသင်္ခါရလို့ခေါ်ရဲကြောက်လွဲနေတာကိုဘုရားကအဲ့ဒါပြည့်ညက်ပြီးသင်္ခါရတယ်အဲ့ဒီကြောက်လွဲနေတာမမြဲတဲ့တရားလို့ခေါ်ရဲမမြဲဘူးမမြဲတဲ့တရားကအဲ့ဒီမမြဲတဲ့တရားကဖြစ်ပြနေတဲ့တရားလို့ပြည့်ညက်ပြီးစဉ်းစားပြောပြသည်ဖြစ်ပြနေတဲ့တရားကြောက်ဝဲနေတဲ့တရားကိုဖြစ်ပြနေတဲ့တရားသဘောပေါက်လို့ဘုရားကသင်စားသင်စားပြီးပြညာလို့ပြော။ဘုရားစိတ်ကြီးစုတင်ဖို့ကောင်းဘုရားကြီးစုတင်ဖို့ကောင်းတာ။နော်။အမြဲတလစီကြောက်လွဲနေလို့အနိစ္စတရားလို့ပြညာလို့ဘုရားစကားကခေါ်လိုက်တယ်။အနိစ္စတရားအမြဲကြောက်လွဲနေလို့ဒုက္ခတရားအမြဲသူ့သဘောနဲ့သူကြောက်တာသူ့ဟာသူ့ငါလည်းမဟုတ်သူလည်းမဟုတ်သူ့ဟာသူ့ယုံနေတာကြောက်လွဲနေတာသူသဘောရအနာတ္တခေါ်ရအနိစ္စတရားဒုက္ခတရားအနာတ္တတရားကိုသိရမှာကပရမတ္ထသဘာဝတရားကပါလေပြစ္ဆုတ်ပံသတ္တကလေးအခြင်းယုတ်နေတာကြုံဝင်ခြင်းသဘာဝတရားရှိနေရ
အနိစ္စကိုဘုလိုသေးလားမပြည့်တဲ့တရားကိုဘုလိုသေးလားသင်္ခါရဒုက္ခလို့ဆိုဖို့လိုသေးလားအနတ္တတရားလို့ဆိုဖို့လိုသေးလားအနိစ္စပညာခွာမလိုက်ပြီဒုက္ခပညာလည်းခွာမလိုက်ပြီအနတ္တပညာလည်းခွာမလိုက်ပြီအနိစ္စပညာဒုက္ခပညာအနတ္တပညာဒီပညာတွေကြောက်သွားပြီမဟုတ်လားပြစ္ဆုတ်ပါပါကြီးလည်းယုတ်နေတာကြောင်းလွယ်ကြောင်းသဘာဝတရားတစ်ခုတည်းပြတ်မနေဘူးလားပရမယုတ်ပရမဏံသဘောကြီးလည်းသဘောယုတ်နဲ့သဘောနံတွေ့မနေဘူးလားသဘာဝလက္ခဏာမြင်မနေဘူးလားမြင်ပြီနော်အနိစ္စဒုက္ခအနတ္တဆိုတဲ့ပညာခွာပလိုက်ပြီမဟုတ်လားခွာပြီနော်ဒါကြောင့်လို့ဥပဇင်းတို့ကအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာပုံကိုယ်တွေမသိကြဘူးတခါကြီးဒါကြောင့်ရှင်လေးကြီးပြတော်ဥပဇင်းပြောတယ်တခါလည်းပြောမှုတော်မူပြီးတယ်ဘာကြောင့်လဲတဲ့လောကကြီးမှာညာသူဝိုက်ထားတာမသိဘူးတခါကြီးဘယ်လိုပြတော်ဘုရားကြီးကမေးတယ်ဟဲ့ဥက္ခကြီးငါကွာတယ်သာတော့တတ်ပါရဲ့ကွာတယ်ငါပခုတ်ကူပဲကွာတယ်သာတတ်တယ်ကွာတယ်သာပိုက်တစ်ပိုက်ကထိုးထားတယ်ဘယ်လိုထိုးထားလဲဆိုသူကထိုးပြတယ်တခါကြီးကဲတတိတော်သူပြားသားမှာဗျာတတိတော်ဆိုစာတော်တော့မသိပါဘူးဗျာသဘောတော်တတိတော်ပြောမယ်အရှင်ဘုရားများကစာတတ်တယ်တတိတော်စာမတတ်ဘူးခန္ဓာမှာတတိတော်တတ်တယ်ခန္ဓာမှာသိတယ်သိတယ်သဘောတယ်သိတယ်အရှင်ဘုရားစာဆိုလိုက်တတိတော်သဘောတော်ပြောမယ်ဗျာစာလို့တော့အတိတ်ပဲမသိဘူးဒါနဲ့သူကသူပြားတယ်တခါကြီးဘယ်လိုသူပြားယာလူဝိုင်းတာထိုရောက်ကြခါပြေးသွားဖို့ရာလမ်းပေါက်သာလျက်ဒီမထွယ်လမ်းတွေမဟုတ်သေးအဲ့လိုပြောတာအခုခိုးလိုက်တယ်ကွာလောကီမှာလည်းသူနိတူကွာလောကုတ်ကြီးကလည်းပါလေသူနိတူကွာလောကီနဲ့လောကုတ်ကြီးကနှစ်ခုဆက်ပြီးတော့ဥပဒေပြောတယ်အရှင်ဘုရားလောကီနဲ့ပညာလို့တပည့်တော်ပြောပါမယ်ဘုရားလောကုတ်ကြီးနဲ့ကနေပြီးတပည့်တော်ပညာပရမနှစ်ခုဆက်ပြီးတော့သဘောပြပါမယ်ဘုရားလောကီနဲ့မှလည်းပြပါတယ်ဘုရားရန်သူဝိုင်းကထိုရောက်ကြကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမတွေ့လမ်းတွေ့မဟုတ်ချေဆိုတော့အရှင်ဘုရားလောကကြီးမှာကတည်းကအခုမနုဿတဒုံလဘရာဇေသူတရားသူရဲ့သူဖြစ်လာတာဒုံလဘတရားတစ်ပါးပါဘုရားအခုညတော်ဘုရားသာသနာတော်ကြီးဤသားကဒုံလဘတရားတစ်ပါးပါဘုရားဓမ္မယရနာတွေပွင့်နေတာကဒုံလဘတရားတပါးပါဗျာဒီဓမ္မယရနာတွေပွင့်နေတော့ကျင့်ကျင်တဲ့သူတဲ့စိတ်ကလေးပြစ်လာရင်ဒုံလဘတရား၄ပါးပါဗျာကျင့်ကြံလို့လည်းဆရာမှန်ဆရာဆရာမှန်နဲ့တွေ့ရဲသစ္စာကြီးပါတရားတော်များကြည့်ရပြီဆိုလို့ရှိရင်ရုပ်နဲ့နာအမှန်သိသွားပြီသဘာဝတရားသဘာဝလက္ခဏာတွေမြင်သွားပြီဆိုရင်ဒုံလဘတရားငါဘာတော့ဒီလိုဒါကဖြစ်ပါရဲ့ဗျာအဲ့ဒါဒုံလဘတရားငါဘာဆိုတာလောကီလူပြောတာပါဗျာအခုပုံကိုယ်ဒီအဲမနုဿတဒုံလဘတရားတို့ရပါရဲ့လောကီဌာနလေးနဲ့လောကီသီလလေးနဲ့ပတိလေးနဲ့ဌာနမှုလေးနဲ့တင်တင်ပြီးတော့ဒုံလဘတရားငါဘာကိုမရပါဗျာဉာဏ်သူကြီးဝိုက်ထားတာလည်းမသိပါဗျာပြေးခွက်လို့မရပါဗျာလောကကြီးကယုံွယ်လို့မရပါဗျာမျက်စိပေါက်ကလည်းလောကကြီးကယုံမထွက်နိုင်နားပေါက်ကလည်းယုံမထွက်နိုင်နှာခေါင်းပေါက်ကလည်းယုံမထွက်နိုင်လျှာပေါက်ကလည်းယုံမထွက်နိုင်ကိုယ်ပေါက်ကလည်းယုံမထွက်နိုင်မနှောကလည်းယုံလို့မထွက်နိုင်သံသရာကြီးယုံလို့မထွက်နိုင်ပေါ့ယာသူတွေဝိုင်းတာပါတယ်ဗျာဘေးယာသူတွေကိလေသာယာသူတွေမြင်လိုက်တဲ့အချိန်ကလည်းမြင်လိုက်မျက်စိကလောဘယာသူကြီးဒေါသယာသူတွေမောဟယာသူတွေနာတဲ့အတာနဲ့ကြားနေတဲ့အချင်းကလောဘယံသူကြီးဒေါသယံသူကြီးမောဟယံသူကြီးနှာခေါင်းနဲ့အနာနဲ့ပြီမှန်လိုက်တဲ့အချင်းကအနံ့ရုပ်ပေါ်မှာလောဘယံသူကြီးဒေါသယံသူကြီးမောဟယံသူကြီးလျှာနေရတာနဲ့စားလိုက်တဲ့အချင်းကလောဘယံသူကြီးဒေါသယံသူကြီးမောဟယံသူကြီးကိုယ်နဲ့အတွေ့နဲ့ပြီမှန်လိုက်တဲ့အချင်းကအတွေ့ရုပ်ပေါ်မှာလောဘယံသူကြီးဒေါသယံသူကြီးမောဟယံသူကြီးမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချင်းကဓမ္မရုပ်ပေါ်မှာသောဘယံသူဒေါသယံသူမောဟယံသူအဲ့ဒီယံသူတွေဝိုင်းတာမသိပါဗျာဖက်ပေါက်မရပါဗျာယံသူတွေဝိုင်းတာပါဗျာအဲ့ဒါလောကီလူပြောတာပါဗျာဥပဒေပြောတာဤကွာတဲ့ဥက္ကဋ္ဌမေပြောတာတော့သဘောကပေါက်လိုက်တာအဲ့ရှင်လေးကြီးကြာတော့ကြာတော့ကြာမေပြောတာဟုတ်တယ်ဒီတဲ့ငါသဘောပေါက်တယ်ကွာအဲ့ဒါလောကီနေတာပြောတာဗျာအရှင်ပြရလို့
လောကမှာရှိတယ်ဗျာလို့ဘာမှမလုပ်ဘူးလို့ဒါနာလေးနဲ့သီလလေးနဲ့ဒါလေးနဲ့ပဲမနှုတ်တတ်ဒုံလဘရာဇေတို့တရားလူရဲလို့ဖြစ်တယ်ညတ်တော်ဗျာနောက်ပိတ်ဆုံးကာလဝိမုတ်တိဒီပါကိအနတ္တသာနာတပတ်ပြန်လဲလာလို့သာသနာတော်ကြီးနဲ့ပြီးတယ်ဓမ္မယရနာတွေလည်းအညွတ်ညွတ်အယွာယွာပွင့်နေတယ်ရှင်ရှင်နဲ့ဆိုတဲ့စိတ်ကလေးကပြုံးပါရှင်ရှင်နဲ့ဆိုတဲ့စိတ်ကလေးမဖြစ်ဘူးဆိုရင်ရန်လူဝိုင်းကြီးရှင်ပြန်တော့ရှင်ရှင်နဲ့ဆိုတဲ့စိတ်ကလေးဖြစ်ပြီကျင့်ရင်လည်းဆိုတဲ့စိတ်ကလေးဖြစ်ပြန်တော့နမောတ္တဗျာနဲ့တွေ့လိုက်ရင်ဆရာမနဲ့တွေ့လို့ရှိရင်ဒေဝတ္တနဲ့ဒေဝတ္တပုဂ္ဂိုလ်တို့တွေ့လိုက်ပြီဆိုရင်ဖြင့်အသာတ္တအပေကြတော့အဝေစီကြတော့မယ်ဆရာကလည်းမှန်အောင်ပါဆရာကလည်းဒိဋ္ဌိမှမပြုံးဆရာကဒိဋ္ဌိမပြုံးလို့ရှိရင်တပည့်ကလည်းဒိဋ္ဌိပြုတ်ပါမလားဆရာကလည်းကြည်လေသာမကောင်းပါရင်တပည့်ကကောင်းပါပါဦးမလားဆရာကဒိဋ္ဌိပြုတ်တဲ့ဤမှာမသိလို့ရှင်တပည့်ကဒိဋ္ဌိပြုတ်တယ်တပည့်ကိုဒိဋ္ဌိပြုတ်တယ်ဤကြနိုင်အောင်မလားဆရာကလည်းကိလေသာခေါပါတဲ့ဤမှာမသိလို့ရှင်တပည့်ကဆရာကတပည့်ကိုကိလေသာခေါပါတဲ့ဤကိုပြတ်နိုင်အောင်မလားဆရာကလည်းကာမကိလေသာပယ်သတ်တဲ့ဤမှာသူမမရလို့ရှင်တပည့်ကိုသူကပြတ်နိုင်အောင်မလားဆရာကလည်းမျက်စီကနေပြီးကိလေသာယုတ်ခြင်းကိလေသာခံချောက်တဲ့တရားမှမသိပဲနဲ့တပည့်ကိုကိလေသာခံချောက်တဲ့တရားကိုငါပြမယ်လို့ဖြစ်နေအောင်မလားအဲ့ဒါဘုရားဒုံလဘတရား၅ပါးကပြန်မနှုတ်တတဒုံလဘရာခဲ့သောတရားသူရဲ့လို့ဖြစ်လာတဲ့ချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးပြီးတဲ့ချိန်ခါဓမ္မယရဏာတွေလည်းပွင့်နေတဲ့ချိန်ခါသုံးဆုံးပြည့်ပြီပါပြီဘုရားသုံးဆုံးပြည့်ပြီညာတော့လည်းလေရှင်းရှင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်အောင်ပါကျင့်ရင်လည်းသူတဲ့စိတ်ပြပြန်တော့ဆရာမနဲ့တွေ့လို့ရှိရင်ဒုံလဘတရား၅ပါးမရပါဗျာ။ယံလူတဲ့ညံလူလက်ကမလွတ်ပါဗျာ။ကျင့်ရင်လည်းသူတဲ့စိတ်ကလေးပြပြန်တော့သစ္စာ၄ပါးတရားတော်မြတ်ကြီးအမှန်တရားတွေမတွေ့ပါဗျာ။အဲဆရာမနဲ့တွေ့ကြည့်ဆိုရင်မျက်စိတကနားတကနှာခေါင်းတကပါးတကကိုယ်တကမနှောတကတောက်ပေါက်အာယုကအာယုဆောင်တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအမှန်သစ္စာအမှန်မြင်သွားပြီဆိုရင်ဒါကအရှင်ဘုရားယံသူတက်ကတော့ပါပြီဗျာအဲ့ဒီတော့လောကုတ်တရားတွေကလည်းယံသူဝိုင်းတာပါပဲခင်ဗျာဘယ်လိုယံသူဝိုင်းတာလဲဆိုတော့ဘယ်ယံသူလဲပြစ်ဆုံးပါမြင်လိုက်တဲ့ချိန်ကယုတ်သဘောတရားနာဤသဘောတရားလည်းမသိပါဗျာအခုသိနေတာကမျက်စိနဲ့မြင်လိုက်တဲ့ကအနိစ္စသိပါတယ်ခင်ဗျာမျက်စိနဲ့မြင်လိုက်တဲ့ကဒုက္ခသိပါတယ်ခင်ဗျာမျက်စိနဲ့မြင်လိုက်တဲ့ကမမြဲတဲ့တရားသိပါတယ်ခင်ဗျာမြတ်ရှင်မြင်လိုက်တဲ့အခါအတ္တတရားမြင်ပါတယ်ဗျာအနိစ္စပညာဒုက္ခပညာအနတ္တပညာအနိစ္စဒုက္ခအနတ္တဆိုတဲ့ဒီလက္ခဏာကိုသာမြင်နေပါတယ်ဗျာပညာအနိစ္စပညာဒုက္ခပညာအနတ္တအဲ့ဒါကြားလို့ဒီပါဗျာတကယ်ပြစ်စုံပေါင်းသိရမှာကပဲလို့မျက်ကြည့်ရတဲ့ယုတ်နေနံယုတ်ကတော့ကြောက်လွယ်ခြင်းနံကကြောက်လွယ်ညွတ်ကျဲကြောင်လွယ်ခြင်းသဘောတရားသိပြီဆိုရင်အနိစ္စဆိုဖို့လိုသေးလားဗျာပြညာပွားပေါင်းလားပွားပါတယ်ဗျာဒုက္ခဆိုဖို့သင်္ခါရဒုက္ခဆိုဖို့လိုသေးလားလိုပါဗျာသင်္ခါရအနတ္တကြောင်လွယ်နေတာသူဟာသူကြောင်လွယ်နေတဲ့သင်္ခါရအနတ္တဆိုဖို့လိုသေးလားလိုပါဗျာပြစ္ဆုတ်ပန်သစ္စာကလေးအဲ့ဒါအရှင်ဘုရားများလောကုတ်တရားနဲ့ကလည်းဝိပဿနာယောဂီပုဂ္ဂိုလ်တွေပညာအထုတ်တဲ့ယောဂယောဂီပုဂ္ဂိုလ်တွေဉာဏ်လူဝိုင်းတာမရှိပါဗျာမျက်စိကလည်းအနိစ္စမြင်တယ်ဖြစ်ပြမြင်တယ်ဒုက္ခမြင်တယ်အနတ္တမြင်တယ်အဲ့ဒါပညာအနိစ္စပညာဒုက္ခပညာအနတ္တပါဗျာအဲ့ဒါဉာဏ်လူတွေပါဗျာအနိစ္စမြင်လို့ရှိရင်နောက်ကိုသိရရည်အောင်မယ်ဒုက္ခမြင်ရင်နောက်ပါဒုက္ခရရည်အောင်မယ်အနတ္တမြင်အစိုးမရအနတ္တသဘောဖြစ်ရည်အောင်မယ်အနတ္တပြအောင်ပါဘုရားနော်ပိုင်အောင်မလားတခါကြီးအဲဒီတော့အနတ္တပြီလို့ရှင်မပိုင်တဲ့တရားရလေအောင်မယ်ဒုက္ခပြီလို့ရှိရင်ယုံနာတွေ့လေအောင်မယ်အနိစ္စပြီရင်ခဏသိရလေအောင်မယ်အနိစ္စညက်ပြီဟုတ်တယ်ကြီးအဲဒီဟာဝိပဿနာယောဂီပုဂ္ဂိုလ်ရဲ့ညက်ပြီအနိစ္စမြင်တယ်ညက်ပြီတဲ့ဒုက္ခမြင်တယ်ညက်ပြီတဲ့အနတ္တမြင်တယ်ဆိုအဲ့ဒါယာလူတွေပါဗျာမြင်ရမယ်တရားကသဘာဝတက္ကနာကိုမြင်ရမှာပါဗျာမျက်စိကလည်းယုတ်သဘာဝတရားကကြောင်ဝဲတတ်တဲ့သဘောတရားနာငါကြောက်ပြီးညွတ်တတ်တဲ့သဘောတရားနာယုတ်နှစ်ပါးကြောင်ဝဲခြင်းသဘာဝတရားကရှိပါဒီလိုသဘာဝကြောင်ဝဲခြင်းသဘာဝတရားတစ်ခုတည်းသိရင်အနိစ္စလည်းသုံးဖို့မလိုပါ
Doka Sura de Sumanova, Mamere de Ade Sumanova, and Nata de Ade Sumanova, yet he had this young with him, Nana let young with him, Nakaunga let young with him, Layara let young with him, Kua let young with him, Manora let young with him, young with him, the Bawa, the Ade, he told him, and they start to their Pinatia, Doka to their Pinatia, and Nata to their Pinatia, Pinati, Kuala, but it's Paramata, it's so far Paramata, the body, I don't know the more. ยังนี่ควายมาเสียเอ้อยันนี่ควายมาเสียอีควายมีอยู่มากับพี่คนควายงาซาดอจับไปควายเนี่ยองค์ท่านเยเนี่ยงากะเนี่ยซาซาจัดหาควายเนี่ยแม่ซาซาควายตัวที่โยเดะสรุปจริงๆงากะซามากกว่าควายเนี่ยแม่งาซาจัดหางาตะบอมาปอกกูเนี่ยแม่เปียวจะตะบอปอกตาเนี่ยงาอะหูซอดาบาตีควายตัวที่โยเดะ นาอะกุมายุ่งหนักกว่าเลยสิไม่ใช่ตะโบชาปยายกว่าเลยเอ้ยนี่ว่าเหรออะเดี๋ยวอนิจจังเนี่ยทุกข์เนี่ยอนัตตะปัญญาอนิจจังเนี่ยทุกข์ปัญญาอนัตตะปัญญาปิสสปะปรมัตถะกบอเตียนี่ลักษณะเปลี่ยนไปเสียละลักษณะเนี่ยไม่สู้หรอกเนาะทิสันโตวาทิสัมมีติปะทานาติสู้ว่าสาไปได้ดีสู้ได้หมดล่ะเนาะปัญญาได้ดีอ่ะมั้ยสู้ปัญญาได้เหมี่ยวดีอ่ะมั้ยสู้ทิสันโตวาสู้ปัญญาสู้ได้จ้า ญาติโยมอาจารย์ก็เลยว่าตัวตนของเลี้ยงตนของสร้างตนของยินตนของจาตนของนานตนของยินตนของยินเนี่ยรู้ชุมลายาเนี่ยจาเนี่ยจาเนี่ยรู้ชุมลาญาญญานเนี่ยนานเนี่ยรู้ชุมลาสร้างเนี่ยสร้างเนี่ยสร้างเนี่ยรู้ชุมลาที่ยินที่เนี่ยรู้ชุมลาที่ยินที่เนี่ยรู้ชุมลาสร้างเนี่ยสร้างเนี่ยรู้ชุมลาญาณได้จึงก็ยกกระบอกได้ยกกระบอกว่าลักษณะรู้ลักษณะรู้ชุมลาญาณเนี่ยที่อาชูที่อาชูตันตระลาสังเกตุญาณเนี่ยอาชูที่รู้ชุมลา โจ้ยเอ้ยยินไล่เจตสิงห์ก็ยกเนี่ยยกลักษณะนั้นลักษณะชั่วนี่แม่ยกสภาวะลักษณะก็จ้องไว้จากเจตสโมทยานาอีลักษณะก็ยกอปองยกอยู่จากเจตสโมทยายกเนี่ยนั้นเนี่ยจ้องไว้เนี่ยสภาวะที่อาราชิเดมุลายกกาเลจ้องไว้เนี่ยนางกาเลจ้องไว้เนี่ยยินนาเลจ้องไว้เนี่ยชาดาเลจ้องไว้เนี่ย ที่ได้เจ้าเวรที่ได้เจ้าเวรสุรอนิจจังทุกขังอนัตตาปัญญาที่ความรู้ล่ะรู้ป่ะยันดูดิรู้ป่ะล่ะรู้ป่ะเอ๊ะแกดาเนี่ยดกายีคุณอารมณ์งานนามรูปปริจิราญาณอกุนามรูปปริจิราญาณคุณอายุนางกวยปิจิไลกากานามรูปปริจิราญาณ อกูย่อมเนี่ยนั่นตั้วปี้แล้วนั่นจ้องเวรเนี่ยตะโบตะคูเนี่ยจ้องเวรยึดแต่ตะโบตะคูเนี่ยสิได้สินามรูปปริจิราญาณตั้วดิละนามรูปปริจิราญาณสรอ๋อสิ้นนี้มีได้อ่ะอติกาเนี่ยจ้องเวรเนี่ยอ่ะอกูละงาจ้องเวรดาสิมีดีเด้ออกูเนี่ยจ้องเวรเนี่ยนองกาเนี่ยจ้องเวรเด้ออกูเนี่ยจ้องเวรเนี่ยยะสิกาเนี่ยจ้องเวรเนี่ยมี เนี่ยที่ก็เจ้าด้วยนี่เหรอสกายเจ้าด้วยดาเนี่ยนี่เหรอสกายเนี่ยมาเจ้านี่เนาะกูเนาะนาก็เจ้าด้วยนี่ย่าเนาะมาเจ้าด้วยนี่เนาะกูนี่บ่ามีบ่งนี่กูเปล่าเนาะนครว่าได้เจ้านี่ย่าเนาะมาเจ้านี่เนาะกูเปล่าเนี่ยย่าละได้เจ้านี่ย่าเนาะมาเจ้านี่เนาะกูเปล่าเจ้าละทุกข์ทุกข์นี่นี่มีเนาะ เนาะเป็นคาราทุกข์อะไรพยานอะไรลูกปัญญาลูกเจตสาเปียวกูก็ได้เจ้าด้วยนี่อ่ะมีอะไรมาเจ้าด้วยจริงเนาะกูเปียวมโนก็ได้เจ้าด้วยนี่อ่ะเจ้าด้วยนี่อ่ะเราทุกข์มาที่นี่เรามาเจ้าด้วยจริงเนาะกูเจ้าด้วยนี่ยังทุกข์ทุกข์ทุกข์มาดูกูก็พอดีนี่อธิการเจ้าด้วยอะกูได้เจ้าด้วยอะกูเปียสุปันเจ้าด้วยนี่นั่นอนาคตงาเจ้าด้วยเนาะอุปมาเวสุรอดีโลกทุกข์มีนี่บี อธิการเจ้าด้วยญาติสภาวะเดียวอกูได้ปิสุปันเจ้าด้วยปิญญาญาติสภาวะเดียวอกูปิสุปันเจ้าด้วยเนี่ยดีมีเช่นน้องเนี่ยงาเจ้าด้วยอาอุมาบาลานตัวอติเจ้าด้วยเนี่ยปิสุปันเจ้าด้วยเนี่ยอนาคตเจ้าด้วยเนี่ยกาลตรงบาที่ไม่พอบูดาเฮ้ยดูที่ยาดาเราเชื่อว่าที่เรียนที่เดียวของกูยาคันดาราที่เรียนที่ใส่กูเจ้าดาแต่เจ้ากูสิคริกูสิกูสิคริกูสิกูสิกูสิลูกไอ้ดูเจ้าดา Saya guru ajar dahulu. Saya guru sekarang. Ia saya masih bukan orang kosik kosik ada.
ကိုယ်စိတ်ကိုယ်စက်ထားတော့အခုစဉ်ကတော့ခန္ဓာကြာထားတာခန္ဓာကြာလားခန္ဓာကြာတော့ခန္ဓာကပြောတယ်စာကြာတော့စာပြောမှာဘုံတန်ကစာကြာထားတော့စာရီးပြောတယ်နော်အခုဦးစင်းစီကြာတော့စာတယ်မပြောဝင်တော့အကျင်ပြအရင်လက်စာရီးဒီမှာပေးလိုက်ဘုရားမိခန့်တိတယ်ပြန်ခေါ်ပေးတယ်အကျင်ပြခန္ဓာကြာရမှာအကျင်ပြပညာစာရီးကြာတယ်ခန္ဓာပရမစာကြာမှာအဲ့တော့ အရှင်ပြစာရင်းကိုမချမ်းနဲ့စာရင်းမတွင်းနဲ့တတိယတော့ပြောတဲ့ဟာကိုကိုယ်လည်းတော့ဟောတာလို့မဟုတ်လားစာတန်နဲ့ကောင်းတယ်စာမတန်နဲ့ကောင်းတယ်သူပြောပါတယ်မဟုတ်ဟုတ်ပါတယ်စာတန်နဲ့ကောင်းတာပဲစာမတန်နဲ့ကောင်းတာပဲဦးမင်းတို့ကြောင်းလာတော့အခုဓမ္မကြီးကြီးသီလရှင်တွေအားကြီးပဲဘုန်းကြီးတွေကလည်းအားကြီးပဲဘုန်းကြီးစာတတ်တဲ့ပုဂ္ဂိုလ်ကတော့မိကြောင်းမကြီးခင်ပြဘုန်းကြီးစာကြနေရတ
ပါကြောင့်သာတတော်တော့ကောင်းပါရဲ့လောကီနဲ့မှာကျင်ကောင်းနေလောကုတ္တရာနယ်ဝင်ပြီးဆိုလောကီလောကုတ္တရာနတ္ထာနာအမြန်သိပြီးတော့ကောင်းပါရဲ့တရားကျင့်တဲ့အချိန်ခါကျတော့အဲ့ဒီသာတတဲ့ပုဂ္ဂိုလ်ကိုအဲ့ဒီသာနယ်သွားဆက်လိုက်ပြီးဆိုရင်ဝိတ္တိသိသိဖြစ်သွားပြီအဲ့ဒါကတော့မကောင်းဘူးခင်ဗျာယောအဲ့ဒီတော့ဦးဇင်းတို့ကြောင့်ကဓမ္မကြီးရတော့သာမတ္တသတိဆရာသာသနာတော်များအဲ့ဒီတော့သုတ်သင်ပြတော်ပြတာတော့သာတတ်တဲ့ပုဂ္ဂိုလ်ဆိုတော့အဲဒီလက္ခဏာအရှင်ပြရှိလိုက်ပါသာသနာရှိလို့ဆိုတဲ့ခန္ဓာသာရှိလို့ဆိုတဲ့သာသနာ့ဟာအဲ့တော့သာတတ်တယ်ကောင်းသာမတ္တသတိကောင်းဟုတ်တယ်သုတ်တယ်ကောင်းပေါ့ ဟုတ်တယ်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 ဟုတ်တယ
Don't be
ဒုက္ခနဲ့ဒုက္ခငါသိနေရပြန်ပြီဒုက္ခနဲ့ဒုက္ခ
ဒုက္ခအကြီးနေသေးလို့ရှင်အတိတ်ကလည်းဒုက္ခနဲ့ဒုက္ခဝေဒနာဒုက္ခဝေဒနာအခုဖြစ်ဆုံးပါနဲ့ဒုက္ခဝေဒနာဒုက္ခဝေဒနာအခုဖြစ်ဆုံးပါဒုက္ခဝေဒနာဒုက္ခဝေဒနာဒီနေသေးလို့ရှင်ရောအနာဂတ်ကြာကြာနဲ့ဒုက္ခဝေဒနာဒုက္ခဝေဒနာပြုံးမယ်ဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဒုက္ခချုပ်အောင်ပဲလို့လည်းဦးမလဲကြားတယ်မလို့သေးရဲ့ကြားတယ်ကြားတယ်အလူရောမအလူရောမအလူရောမဆဲ
င်လေးဩဦးဝင်းမြင့်လို့ပေါ့တကားကြီးဟိုဦးတကားကြီးဟိုထိုင်နေလေးဦးမထိုင်နေသူစိတ်ကြည့်လိုက်တော့ကြာရင်ခလေးကြီးပြန်ပြန်ညွှန်အနုတော့ပတုတော့တရားတူထဲမှာတော့ထိုင်ခလေးကြီးကငယ်သေးတယ်ငါမြင့်လုပ်လိုက်လို့ကျင်ဒုက္ခဖြစ်တော့အနုသောပါကြာဦးဝင်းမြင့်လေးခလေးကြီးကပြန်ပြန်ညွှန်ကြငါတမီးလေးငါသားအဲငါဘယ်ကငါဘုံများပြတ်သွားလို့ရှိရင်ငါသမီးလေးနဲ့ငါသားလေးငါတကမလည်းခက်တယ်အဲ့ဒါအနုတော့ပတုတော့အနုတော့မှတကားခဲတယ်ကျောင်းကနေပြီးတော့ကိုယ်တည်းကနေပြီးတော့အိမ်အနုတော့မှတကားခဲတာအိမ်အနုတော့မှသားလေးသမီးလေးတကမကိုခင်းလိုက်ကူပြန်လာလိုက်စိတ်ကလေးကအဲကိုယ်ကနေပြီးတော့အနုတော့မှတကားသားလေးသမီးလေးတကမကိုပြန်ပြီးကျောင်းသွားတယ်အဲ့ဒါအနုတော့မှတကားကျောင်းတယ်အခုလည်းပဲအဲ့တော့ဒီကပြညာအနုလောမခင်းတာအခုကဒီကသဘောအတိတ်နာကပြစ်ဆုံးပါကာလသုံးပါအနုလောမခင်းအတိတ်ကာလတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာငါခံသားရပြီအခုပြစ်ဆုံးပါနဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်တော့မယ်အခုပြစ်ဆုံးပါကာလဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်နေသေးလို့ရှိရင်အနာဂတ်ကြာပြန်တဲ့ဒုက္ခနဲ့ဒုက္ခငါပြည့်အောင်ပါပဲဒုက္ခဒုက္ခလွတ်တဲ့တရားပဲတရားလဲဒုက္ခဒုက္ခမဖြစ်ကျင်တော်မူပြပြီးလွတ်တဲ့တရားကြာပြီးဒုက္ခနဲ့ဒုက္ခတော့တယ်ဒုက္ခနဲ့ဒုက္ခပဲလဲကြာတော့ဟောငါဒုက္ခနဲ့ဒုက္ခသိနေသေးပါလားဒုက္ခနဲ့ဒုက္ခဆိုတာဘာလဲသိညာပါလားမြင်လိုက်တဲ့ခြင်းကလဲဒုက္ခဒုက္ခဆိုတာသိညာတကယ်ရှိတဲ့တရားကဘာလဲဖြစ်ဆုံးပါမြင်လိုက်တဲ့ခြင်းကယုတ်ဝေဒနာနဲ့ခံစားတဲ့သဘောဝေဒနာသာရှိပါလားဒုက္ခဒုက္ခသုဘ။ဆုံးတော့လား။စိတ်ကလေးပြောတာအနုလောဘတရား။စိတ်ပြောတာကိုစိတ်ကြီးကိုစစ်တာတော့ဒီမဲ့စိတ်ကြီးကိုတော့ဒါမပြောနဲ့ဒီမဲ့အကုန်ကြည့်။သာတော့ဒါမပြောနဲ့ဘူးကိုပိတ်ရော။ဘူးပိတ်တာဘူးကကောင်းလို့မကောင်းနဲ့ဘူးတိတ်တာ။ဘူးပိတ်တဲ့အကြောင်းလေးနည်းနေလားတဲ့။ဟမ်။ဘူးပိတ်တဲ့အကြောင်းလေးလေ။အာဟုတ်တယ်ဝိသာပူဖျက်လက်သက်ကြောင့်တခါတော့ဥပညာပိရင်ဖြစ်တယ်။ဘယံအသိပုံကြည့်ဘယံဖုံးကြည့်တော့ဒီမှာအတက်မျိုးလိုတက်ပြိတ္တကသုံးမှုပေးရတယ်ပြန်လာတာအဲ့ဒီသံဃာတော်အရှင်များများတို့ဒီကောင်းကြီးငါတော့မတတ်ပါဘူးဆိုတော့ခေါ်ပြီးတော့ဒီမှာနှင်းနေတယ်နှင်းပြီးတော့ငါတော့မတတ်ပါဘူးသံဃာကြီးကဒီမှာပေးရတော့ငါမေးလိုက်မခံနိုင်ဘူးဆိုပြီးအဲ့ဒီကိုကြည့်ပေးတတ်တာခေါ်ပြီးနှင်းလို့အခုဥပဒေဒီမှာကာကြီးကတက်ရဲ့ရောက်ပြောသက်သက်ပါစေလို့ရဝိသေသအဲ့ဒါကြောင့်လို့ဖုံးကြည့်သံဃာကြီးကဥပဒေတည်ကြည့်နေတာငါကောဥပဒေကမကောင်းရဲ့ဥပဒေကကြည့်ရတာကိုဝင်တော်မူပြရတဲ့ကဥပဒေကဘယင်ပြတ်တော့ဖုံးကြည့်တယ်ဒီမှာငါတော့မတတ်ပါဘူးကွာအတက်မျိုးစုံကိုမင်းတက်သူ36အကုန်တက်တာပိဋကတ်ဆုံးကိုဘယ်ပြန်ကပြန်လာခဲ့ဘယ်ပြန်ကပြန်လာတော့မန်ကြည့်တာပေါ့စတက်တော့မန်ကြည့်တယ်အတက်မျိုးတက်တော့မန်ကြည့်တယ်မန်ကြည့်တော့ဟောကောင်ကတော့မတတ်ဘူးအပတ်လေးဖုံးကြည့်ဘူးမင်းလည်းမခံနိုင်ဘူးအဲ့ဒီဝစီပေဒကမန်တက်ခဲ့ခြင်းကြောင့်အခုတရားကြီးဂေါရမမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကြတဲ့တရားကြီးကာကြီးကတာကျက်ကိုဒီမှာအဆုံးသတ်တယ်ဘုရားသာတင်လို့မရဘာကြောင့်လဲကိုကိုကမကောင်းနဲ့ကိုမကောင်းလို့ပါကိုကံငါကံငါကိုကမကောင်းနဲ့ကိုကိုကမကောင်းနဲ့ကိုကံဒါကြောင့်မလို့ဝစီဝေဒကံများမမြတ်ကြနဲ့လို့နော်သူကပါပဲဟိုကပါပဲလို့ဗျာဒီလိုမမြတ်ကြနဲ့မြတ်လိုက်လို့ရှိရင်မစားရဘဲနဲ့တခါကြီးချက်ကလေးတောင်တားလိုက်တာတားရတယ်နော်ချက်ကလေးတောင်တားလိုက်လို့ရှိရင်ချက်သားရင်တားရမှာမစားရဘဲနဲ့ဝတိပေဒကံမြတ်လိုက်ပြီဆိုလို့ရှိရင်ကိုယ်လည်းဘာမှမသိဘဲနဲ့ဝတိပေဒကံမြတ်လို့ခါရနိုင်မယ်အခုတခါကြီးဝတိပေဒကံမြတ်ခဲ့မိလို့သူများကိုမှန်ကြည့်ခဲ့မိလို့တခါကြီးဖုံးကြီးတွေလည်းကမောကိုယ်ကိုစားချင်တာကြောင့်အဝိုင်းခံရတယ်အာဟောဖုံးကြထားလိုက်မယ်ဒီကောင်စားမတတ်ဘူးပါမတတ်ဘူးကိုယ်ကပြောရတာဟုတ်ဘာစားတယ်ပါတိကောစာတတ်လာဆိုပြီးတော့ဖုံးကြည့်ပြီးရတာဟုတ်ဝေသာကူဖျားတဲ့ခက်ကအဲ့ဒီဖျားတဲ့ခက်ကကြည့်ရတော့အခုကျတော့ဒီကောစာတတ်တဲ့ကောင်မောစာမတတ်ဟုတ်ပါဘူးလူပြစ်တာကဲ
သမတဟုတ်ပါဘူးလားသူပြောတာကိုကိုကမကောင်းငါကံငါကံကကကကိုမကောင်းလို့မဟုတ်လားသူများအပြစ်မပြောဘူးသူများအပြစ်ပြောကိုကမကောင်းပဲတာအဲ့တော့ကိုကံဒါကြောင့်အခုလာရောက်တဲ့ဒကာဒကမတွေလည်းပဲသူများအပြစ်ကလေးများမပြောလိုက်ဘူးနော်ပြောလိုက်ရင်တော့ခွင့်များမစားရပဲလေအပြစ်ခံရမယ်နော်ကဲဒါနဲ့ဒကာကြီးညက်စီပေါက်နားပေါက်နှာခေါင်းပေါက်မစားပေါက်ကိုပေါက်ဒုက္ခဒုက္ခစိတ်တွေရှိသေးတာချုပ်ဝင်သွားတာဒုက္ခဝေဒနာဒုက္ခဝေဒနာရှိသေးတာချုပ်သွားပါဘူးချုပ်သွားပြီဒုက္ခဒုက္ခမသိတော့ဘူးအဲမသိတာချုပ်တယ်လို့ခေါ်တယ်ဟာဝိဒ္ဓါချုပ်သွားပြီမဟုတ်လားချုပ်သွားပြီဗျာအဲဒုက္ခနဲ့ဒုက္ခချုပ်သွားပြီမဟုတ်လားသိစောက်ပါသတ္တကလေးမြင်လာလဲဝေဒနာကြားတာလဲဝေဒနာနမ်းတာလဲဝေဒနာစားတာလဲဝေဒနာကြည့်တာလဲဝေဒနာသိလိုက်တာလဲဝေဒနာလောင်းသွားတာလဲဝေဒနာထိုင်တာလဲဝေဒနာသိလိုက်တာလဲဝေဒနာယူတာလဲဝေဒနာပေါက်လိုက်တာလဲဝေဒနာဆလိုက်တာလည်းဝေဒနာကြည့်လိုက်တာလည်းဝေဒနာကြားတာလဲဝေဒနာအကုန်ဝေဒနာကြီးပါဘုရားဝေဒနာကြီးပြီးတော့ဝေဒနာကနာကုသေးတာဘုရားနော်မြင်တာဝေဒနာကြားတာဝေဒနာနာတာဝေဒနာအဝိဇ္ဇာတဏှာဥပါဒံဖြစ်သေးလားဖြစ်ပါဗျာမျက်စိကဝေဒနာတွေရမနေဘူးလားအဲ့ဒီဝေဒနာကမက်စိတော်ကြာသွားပြီအဲ့ဒီဝေဒနာချုပ်ရလိမ့်အောင်မဲဝေဒနာလွတ်ရလိမ့်အောင်မဲသိပါပါဗျာတခါခင်ရအောင်နော်ဦးဝင်းမြက်လို့အိမ်သမီးလေးသားလေးကိုပြန်ပြီးတော့တခါတည်းဓမ္မကိုပြန်ပြီးတော့ပြောလိုက်အောင်မဲတခါကြီးသိခလေးလွတ်လိုက်အောင်မဲဝေဉ္ဇဉ်လားကဲမြင်တာဝေဒနာအတိတ်ကလည်းငါဝေဒနာဖြစ်လာခဲ့တဲ့အခုလည်းဝေဒနာဖြစ်တော့ဝေဒနာမဖြစ်ခင်ဘူးဝေဒနာဖြစ်မှဖြစ်တယ်အတိတ်ကလည်းဒီဝေဒနာဖြစ်ခဲ့တယ်အခုပြတ်ဆုံးပါနဲ့ဝေဒနာဖြစ်တုံးပဲအတိတ်ကလည်းမျက်စိကဝေဒနာနာကဝေဒနာနှာခေါင်းကဝေဒနာပါးစပ်ကဝေဒနာကိုယ်ကဝေဒနာမနောကဝေဒနာဝေဒနာဖြစ်တာကြတဲ့အခုလည်းအတိတ်ကလည်းဝေဒနာဖြစ်ခဲ့တဲ့အခုလည်းအတိတ်ကဝေဒနာဖြစ်ခဲ့တဲ့အခုလည်းဝေဒနာဖြစ်တော့နောင်လည်းဝေဒနာဖြစ်လို့မယ်ဒီဝေဒနာတော့အောင်ဝေဒနာချုပ်အောင်ပဲလို့လဲကြားတယ်ဝေဒနာဖြစ်နေရင်ဝေဒနာလွတ်တဲ့နေရာသွားခြင်းပြီမသွားခြင်းဘူးလားတကယ်ဒုက္ခမြင်ရင်ဒုက္ခလွတ်တဲ့နေရာသွားခြင်းတယ်ပူတရာကြီးတို့နေရီပူလာလို့ရှင်းရင်နေရင်မဝင်ခြင်းဘူးလားအင်္ဂါနေမဟာတရာကြီးရဲ့ပူလာပြီဆိုရင်ပန်ကားလေးမဝင်ခြင်းဘူးလားခန္ဓာကြီးပူလာလို့ရှိရင်ရက်ကလေးနဲ့မခတ်ခြင်းဘူးလားပူတာသိလို့ရှိရင်မပူတဲ့သဘောလေးလိုခြင်းပြီကြိုက်တာတွေ့လာရင်မကြိုက်တဲ့သဘောလေးလိုခြင်းပြီထုံလာတာတွေ့ရင်မထုံတဲ့သဘောကိုလိုခြင်းပြီအောက်လာတဲ့သဘောတွေ့ရင်မအောက်တဲ့သဘောလိုခြင်းပြီကြက်လာတဲ့သဘောတွေ့ရင်မကြက်တဲ့သဘောလိုခြင်းသလုံးနော်အခုလည်းအတိတ်ကလည်းဝေဒနာအခုလည်းပြစ်ဆုံးပန်းဝေဒနာမျက်စိကလည်းဝေဒနာနားကလည်းဝေဒနာနှာခေါင်းကလည်းဝေဒနာလျှာကလည်းဝေဒနာကိုယ်ကလည်းဝေဒနာမနှောကလည်းဝေဒနာဒကားချောက်ပေါင်းအတိတ်ကလည်းဝေဒနာပဲအခုလည်းပြစ်ဆုံးပန်းဝေဒနာဖြစ်နေပြန်ပြီအခုပြစ်ဆုံးပန်းဝေဒနာဖြစ်နေသေးလို့ရှိရင်နောင်လည်းဝေဒနာဖြစ်အောင်ပါပဲဒီဝေဒနာလွတ်တဲ့နေရာပဲနေရာနဲ့ကြည့်ပြီးဦးဝင်းမြင့်အိမ်ကိုပြန်ပြီးကူထဲကနေပြီးတော့သမီးလေးကလည်းခံနေတယ်သမီးလေးကလည်းစကားတပါးလေးကလည်းစကားတဩသမီးလေးကသားလေးနဲ့ငါတကမငါဖုန်းကြည့်သွားလို့ရှိရဲ့ဘယ်လိုများလုပ်နေမလဲဆိုတော့ပြန်ပြန်ပြီးတော့သမြောက်ပြန်တယ်လို့အမှုတော်မှတရားခင်းတယ်လို့ဦးဝင်းမြင့်ဦးဝင်းမြင့်အဲဒီတော့သင်ချင်းပြီးကြလားဩအတိတ်ကလည်းဒါကတော့မှသင်ချင်းနေတာအတိတ်ကလည်းငါဝေဒနာအခုလည်းပြစ်ဆုံးပါဝေဒနာအနာဂတ်ကြံ့နဲ့ဝေဒနာဖြစ်လေအောင်မယ်ဒီဝေဒနာဖြစ်နေတော့ဒီဝေဒနာအတိတ်အနာဂတ်ပြစ်ဆုံးပါဒုက္ခသစ္စာဝေဒနာရှိသေးလို့ရှိရဲ့ကာလသုံးပါးငါမလွတ်သေးဘူးကာလဝေဒနာဖြစ်လေအောင်မယ်ဒီဝေဒနာထုတ်အောင်ပဲလို့လည်းပြစ်ဆုံးပါကြည့်ပြီးဘုရားကဟောတာကယူပတ်ခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးလို့ဘုရားဟောတာတဲ့အခုပြစ်ဆုံးပါမြင်တာဝေဒနာဝေဒနာခန္ဓာပါလားဝေဒနာခန္ဓာအမှုတော်မှာတရားခင်ပြီးဝေဒနာခန္ဓာပါလား
Where in there can I be? Where in I be? Namala. Namaya. Nandalani. Where in I be? Vela. Take it down like me. Where in I say, down like me. Where in that can I got maybe Nanze who down like me? No? That wouldn't want me and I there wouldn't I. Yada with a nana with a nana, Sada with a nana, Tida with a nana, Tida with a nana, Yura with a nana, Bauta with a nana, Lana with a nana, Taina with a nana, Sada with a nana, with an idea. A boom, Yana with a nana, now Yada and now Nana and now Sada and now Tida and now Tida and now Yura and now Bauta and now Lana and now. Tain alen nao, eit alen nao, wera na jide la. Wera na chow wada bu la. Chow wada o, wera na di nao. Na ik, leka na ta ni niya di jami. Na ik, ta ni niya leka na na ik. Zabo diya ba luk da jile piso ba. Yo ik, ta ni niya leka na ga pao jan ya na ga kan ga li ba la. Sura, na zay jide la. Leka na di. ဒီကနေ့ပြတ်မသွားဘူးလားယုတ်ဤသာမြင်ရတာသဘာဝလက္ခဏာကကြောင်းလွဲတဲ့သဘာဝယုတ်ဤသာမြင်ရတာဖောက်ပြန်တဲ့သာမြင်ရမင်းကတဏှာတဲ့ဖောက်ပြန်တော့ငါကလည်းတဏှာတဲ့ခံစားလိုက်တော့မယ်ဆိုတော့ယုတ်ကမပြောင်းတော့ငါကလည်းမပြောင်းတော့ဘူးတဏှာတဲ့ပြတ်မသွားဘူးလားယုတ်ကဖောက်ပြန်တဲ့ငါကခံစားတဲ့ကြောင်းတာလည်းကြည်သေးလားဒုက္ခလည်းကြည်သေးလားဝေဒနာလည်းကြည်သေးလားယုတ်နဲ့နာလည်း မမြဲတဲ့တရားတွေကြည်သေးလားဖြစ်ပြလဲကြည်သေးလားကြည်သေးလားသုတ်ကောင်းလားအဲ့ဒါမှချုပ်တယ်လို့ခေါ်တယ်နော်ဒီတိုင်းတော့မေ့ရဘူးမြတ်စီကချုပ်သွားပြီမြတ်စီကလည်းမြင်လိုက်တဲ့အချိန်ကနာဣသာမြင်ရတဲ့ခဏယုတ်ဖောက်ပြန်လို့နာကခံစားပြီနာနဲ့အတန်နဲ့ကြလိုက်တဲ့အခါယုတ်အတန်ယုတ်ကဖောက်ပြန်လို့နာကခံစားတယ်နှာခေါင်းနဲ့အနာနဲ့ဒီမှန်လိုက်တဲ့အချိန်က အနံ့ယုတ်ကဖောက်ပြန်နာကခံစားတယ်။လျာနေရတာနဲ့စလိုက်တဲ့အချိန်ကယတာယုတ်ကဖောက်ပြန်တဲ့တဏှာရဲ့ဖောက်ပြန်နဲ့ဖောက်ပြန်နဲ့ဖောက်ပြန်နဲ့မင်းကဖောက်ပြန်နာကခံစားတယ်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 ခ
in the Kanzare, Manone, the man, the Pope, the legacy in the Kanzare, Kanzare, Namtipia, Tomba, Nalo Sidira, Wilena Sidira, Doka, Doka Sidira, Yok, somewhere in Namtoma Sidira. Yes, but you got Tomba Gola. Don't let Toba made it. Don't let Toba think how I told the Mola. Tipia let the Tobula. With an amateur hula. Nine amateur hula. Why is that? Kanzara, I see. You got a pocket in another Kanzara. Hey, you know that I need you about what you know. The Kanzara. But it's what you like. Yes, you break it. What's your killing? What's your? That I'm the food and give me a good book and share of Parisian. Oh, don't matter to Parisian anything. But I'm a team who do. But it is not that. ต้องการตัวตัวต้องการนามจองเตยากันน่ะที่ตัวตัวก็ได้ไว้ท่านน่ะต้องการนามจองตัวตัวต้องการตัวมาตาเรียกข้างในจ้ะโหประเทศตัวนี้ประเทศมันเปลี่ยนแล้วเนี่ยมาตาชาแล้วตัวตัวต้องการนี่จองต้องการนี่จองเนี่ยตัวมาตาเรียกอัตวะอัตวะตัวจ้าล่ะอัตวะตัวนั้นก็ปัญญาพอได้แก่อัตวะตัวเนี่ยน่ะหมดพูดได้แก่ตัวเนี่ยน่ะบาได้กระโดดพวกงูนี่ไม่ต้องตีด่าเลยไอ้อะไรนี่ไอ้อะไรนี่ต้องการจะเอาเลย ไอ้หนอบาเลยตัวต้องการนั่นนี่เกิดกันนี่ต้องไอ้หนออกูลาอยู่ในกระดานมาดีแล้วต้องการเสียรอประเทศมันมีกูพูดว่าประเทศมันมีหนอบาไม่บาจะประเทศมันมีเลยเนี่ยอาตุบาลักษณะกระบอกเดียวอาตุบาลกูตัวมันมีมูบาเนี่ยแล้วตัวเราตัวบัวกูเว้ยนักเทศน์ละนักเทศน์ละนักเทศน์ละก็ต้องตีกันเลยไอ้ละจีนะไอ้ละประเทศเราหนุ่มจีนะบ่ลักษณะมันมีโลกบ่ได้ไรเนี่ยประเทศ ไว้ชอบกูตั้วพี่แล้วสู่มาเปลี่ยนหมดตะกายนี่ตะกาเด้ออ้ายหลอตะกาจี้อะกูลาลงได้ตะกาตรงมานี่แล้วไว้ชอบเพียงญาอะกูไว้ชอบเพียงญาพี่ไว้ชอบนี่เนาะเบ็ดชื่อเบ็ดไว้ชอบเพียงโกเนี่ยตื้อได้อุตส่าห์ตะบ้องบ่ครับ
ye ji da ba le le khana nyi mo ye ji le ba dai mi mo ye ji le ba dai kwa pin nya a li nya pin nya di nau pai song sa dana ma di nau pai song sa dana ba dai ma pin nya pok kwa ko so ne me no ba dai ma pin lo shin nyat ji ba dai na ba dai na khong ba dai ba sa ba dai ko ba dai ma nor ba dai ba dai ti ma mi lo shin wa chaw ma kwa pi lo ma ma pin lo shin ye ko so ne me no a lo ba dai pin lai do da ga ji ko ba dai ba dai pin lai yo de Yes, Bonga, maybe not that would hunger, but they don't need that thing out of body, and let you have me like that thing up, but they do that. May my name, may my be the Tora, me and Tora be the editor of Boma, may my name, and I am, but they don't need that. Only you follow me. May my name like me when Yajarum, I didn't get me there, may my who? Who? The whole channel, may my name like. May my name is Yajarum, I didn't get me there, but I'm not why I reform you, and may my name, you see them at all. Yeah, I was, but yeah. ละปริโลดเอ้าเจ้าบ่รู้อะกูลายောက်แก่ดกาธรรมนี่นอกไปส่งตานาคาระหุบหมกติอยู่อ่ะเอ๊ะอนัตตะตามนะตะปัดจําแต่ละเรื่องสิงหามาช่วยเลยยิเสียรอเปิ้นรู้ยานูไว้ตาโทยောက်จักกาปีตวาพุ่ยานำบอกกาเลยปีแม้ด้วยลั้นด้วยมะหุบสิยัตติบอกกาแลปะเด็มมีเพียงตะปองยาดิ ပဒိတ်မမီလို့ရှင်ရန်ဝိုင်းနေမယ်နားနဲ့အတန်နဲ့ကြားလိုက်တဲ့ခြင်းကပဒိတ်မိအောင်ဖားနိုင်ရင်ဖားမဖားလို့ရှင်ရင်ရန်ဝိုင်းနေမယ်နှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့ခြင်းကပဒိတ်မိအောင်ဖားရင်ဖားမဖားနဲ့ပုဂ္ဂိုလ်ဆိုရင်ရန်ဝိုင်းနေမယ်လျှာနဲ့ရန်သားနဲ့စားလိုက်တဲ့ခြင်းကပဒိတ်မိအောင်ဖားနိုင်ရင်ဖားမဖားလို့ရှင်ရင်ရန်ဝိုင်းနေမယ်ကိုယ်နဲ့တွေ့နေထိမှ
Loba, Yanu, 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 Nakaune and Nanetti Mala de Singa, but then Mammy who was your Maguaja who solo here. And none in Nakaune Mala de Singa, Lora Yanu, Dora Yanu, Yamoa Yanu, Yanu, the Wiley Mare, Layane Yadan and Sala de Singa. But then Mammy who so yell, Yada is your Boma, Lora Yanu, Dora Yanu, Yamoa Yanu, Yanu, Wiley Mare, go near Twinet Mala de Singa. But then Mammy Yabu, Yellova Yanu, Dora Yanu, Yamoa Yanu, Yanu, the Wiley Mare. Manolet, the man, and Bosu like a Jinka. But then Mammy Busolo Jill. Lova Yanu, Dora Yanu, Yamoa Yanu, Yanu, Wiley Mare. Why don't let it? Yes, you are Yanu, Kennedy, or yes, you are near like a Jinka, May Man, Yau Jan, and Queen, and well, Yan, one year, so Yanu, Wiley Mare. Nani Asane Jalai Jiga, Adi Machibu, Padayimami Ude Poku Panamiyakaro, Kwe San Jalai, Kwe San Jalai, Jiri U San Jalai, Bufu San Jalai. Jari Jani Vito Parizu Nevi, Nakaune Anane Timalai Ka Pwede Sine Jaini Su Parizu Nevi, Chode Sine Nane Sare Kama Su Laisha Sine Laisha Nga Laisha, Sare Sha Ka Laisha Su Parizu Nevi, Janu Wanguave, Kone Duine Timalai Sha Sine Laisha, Tung Laisha, Tung Laisha, ကျက်လိုက်တာအောင်းလိုက်တာငါကပြစ်စာယောဂငါကအသေးယောဂငါကနှလုံးယောဂငါကရင်ကျယောဂငါကဘွားယောဂညာယောဂဆိုအဲ့ဒါရန်သူဝိုင်းကုန်ပြီမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာကောင်းတာတွေကိုကောင်းတယ်လို့သိလိုက်ကြမယ်မကောင်းတာပေါ်လာတော့မကောင်းတယ်လို့သိလိုက်ကြတယ်လို့သိရင်ပြန်ရန်သူဝိုင်းကုန်ပြီအဲ့ဒီလိုရန်သူဝိုင်းပြီဆိုရင် ยันไว้หมดก็บ่เนี่ยดูอ่ะเนี่ยเสียเลยยันไว้นี่หน้าบอกกันเลยยันไว้เนี่ยนักข้องบอกกันเลยยันไว้เนี่ยละยาบอกกันเลยยันไว้เนี่ยโกบอกกันเลยยันไว้เนี่ยมโนก็เลยยันไว้เนี่ยยันไว้ก็ไปเปรอมาอเปรลีบากันมาต้อเอ้อดิรออคุดายกเตตการุมะนี่ปฏิมีอองลงไหลจ้าเนาะครับๆปฏิมีนี่โดยเฉพาะเนี่ยเสียแล้วเจ็ดสุปันนาอิสตามิญญะลักษณะ เนี่ยไล่เจ็ดสิงห์ก็เลยนานอิสตามิญญะลักษณะขันธ์ธาตุระบอญาติเจ็ดตามเลยขันธ์ธาตุระบอนานไล่เจ็ดสิงห์ก็เลยขันธ์ธาตุระบอสาริเจ็ดญาติเลยขันธ์ธาตุระบอที่ไล่เจ็ดอุยเลยขันธ์ธาตุระบอนี่ไล่เจ็ดสิกขิเลยขันธ์ธาตุระบอสกา 6 ปอกก็อายุงาอายุงเท่าเนี่ย
တိုက်ခိုက်တိုက်ခိုက်တိုက်မြင်လိုက်တကပရိခန်းလိုက်ပြီလောဘဒေါသမောဟရှိသေးလားနော်ပရိမိမလို့လားဒီရကကောင်းတာကိုဒီရကောင်းလို့ဒီရကောင်းတယ်ဒီရကောင်းတော့ဦးဦးစင်ကိုဟောတယ်ဟောဦးစင်ကူလာပဲ့တယ်တကကြီးဟောဦးတော့စီဦးတော့စီဥပရဲ့ရဲ့ဟောကြီးပေါ့လေလာမောင်းတယ်သူသူမောင်းတာကြည့်တယ်သူကကောင်းမောင်းတယ်ဟောတကားတော့ဒီမှာဟာသိမောင်းတာပဲအဲ့ဒီကကိုမန္တလေးတွေပါပြီးသွားလို့ရှင်သူ့ဟိုသူ့ကားဟိုအကြီးကအခုကဥပယတခါကြီးဥပယကဟိုတဲ့လင်းတော့ပါကြီးအဲ့ဒါကြီးကပေါက်ကားပဲဒီလိုပရိကတည်းကကားမောင်းတယ်တည်းကောင်းတယ်အဲ့တော့ဘာဖြစ်ဖြစ်ပရိမိဘာတကကြီးစားကြတယ်တခါလေးရှိရှိကိုင်ကောက်ပြသွားရတယ်များတယ်ကဟိုမာတတိပေါင်းလို့ရှင်သာကိုးနေတယ်အဲ့ဒီခါရှိရှိရှိဟိုမှာဒီဝင်တယ်ဖိုက်ဆိုင်တယ်ဒီဆိုရပါတယ်အဲ့တော့အခုလာရောက်တဲ့တရားတော်မှတက်မျက်စိကမြင်လိုက်တဲ့ကလေးကြီးကိုရပ်သွားတာ။ဝစီတော်သွားကိုကျုံနေမယ်။ပရိတော်သွားလွန်သွားပြီမလုံလိုက်နိုင်ဘူး။အဲပရိမလွန်ရအောင်တတိပေးတာပါနော်။အဲ့တော့ပရိပြီးတော့ဖာညာမျက်စိပရိနာပရိနှာခေါင်းပရိပဇာပရိကိုယ်ပရိမနောတပိမနောတပိပရိအဲ့ဒီပရိမိသွားပြီးဆိုရင်မျက်စိပေါက်ကလည်းအပေဒီပါကြာရောက်မယ်အကုသကံနေထုတ်ကုန်ပြီ။ဘယ်တော့မှမျက်စိပေါက်ကငါအပေမကြတော့ဘူးဆိုတော့မသိဘူးလားအတိတ်ကလည်းငါအတိတ်ကလာယုံမှမူလည်းမရှိတော့ဘူးအတိတ်ယုံမှမူပစ္စုံပန်ယုံမှမူအနာဂတ်ယုံမှမူယုံမှခြင်းကျင်းမတော်ဘူးလားအမားပန်ရောခြင်းပယ်လိုက်ပြီမဟုတ်လားပစ္စုံပန်သမာဓိဖြစ်မနေဘူးလားမိစ္ဆာပြုတ်လို့မျက်စိကသမာပေါ်မနေဘူးလားနားပေါက်ကလည်းမိစ္ဆာပြုတ်သမာမပေါ်ဘူးလားနှကောင်းပေါက်ကလည်းမိစ္ဆာပြောက်လို့သမာမပေါ်ဘူးလားလျာနဲ့စားခိုက်မှလည်းမိစ္ဆာပြောက်လို့သမာမပေါ်ဘူးလားကိုယ်ပေါက်ကလည်းမိစ္ဆာပြောက်လို့သမာမပေါ်ဘူးလားမနောကလည်းမိစ္ဆာပြောက်လို့သမာမပေါ်ဘူးလားတကားချောက်ပေါက်ကအာယုံကအာယုံချောက်နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်မျက်စိကငါပေတော့မှအပေမကျတော့ဘူးလောကကြီးပျော်ပျော်ကြီးသမီးနဲ့လည်းပျော်ပျော်ကြီးမနေနိုင်ဘူးလားဒါကမှအရင်နဲ့ပျော်ပျော်ကြီးမနေနိုင်ဘူးလားပဋိမမီပဲနဲ့ပျော်ပျော်ကြီးနေတာများအမတန်အဟောပါရဲ့သေလို့ရှိရင်ပဲသွားမယ်တဲ့ရန်သူလက်သွားရလိမ့်မယ်ဘေးရန်သူလည်းတဲ့လောဘရန်သူရဲ့ဒေါသရန်သူရဲ့မောဟရန်သူရဲ့ဒီရန်သူကလောဘရန်သူကဘာဖြစ်မလဲတဲ့ပိတ်တာပဲဒေါသရန်သူကငရဲ့ပဲမောဟရန်သူကတိရစ္ဆာန်ပဲအဲ့ဒါရန်သူတွေပဲမဟုတ်လားတကားကြီးအဲ့ဒီရလူတော့အောင်ပါကိုမျက်စီပရိနာပတိနှကောင်းပရိပဇတ်ပတိပတိကြီးလောက်ကြလိမ့်မယ်မလုတ်ခဲနဲ့ကတော့တခါကြီးဝက်ရှော့ပါမပြတ်ဖဲနေတော့ပရိမိပါဘူးအဲ့တော့ဝက်ရှော့လုံးပါဝက်ရှော့ကပြင်ပေးမှာဒီမျက်စီကဒီမှာပရိမရှိဘူးပရိကိုပြင်ပေးမှာနာပေါက်ကပရိနှကောင်းပေါက်ပရိလျားပရိကိုပရိမနောပရိအဲ့ဒီပရိကြီးကိုဝက်ရှော့ကနေပြီးတော့ဝက်ရှော့ကနေပြီးတော့ဒီပရိသေပြင်ပြလိုက်ပြီဆိုရင်မောင်းနေတိုင်းမောင်းတော့လွတ်ချင်တိုင်းဆိုတော့မျက်စိကမြင်နေတိုင်းမြင်ဖဲပြီးတော့ရှိရှိချင်တိုင်းခံစားတယ်ကြားချင်တိုင်းကြားခံစားတယ်နားနေတိုင်းနားခံစားတယ်အောက်ပြီးတော့နေရတဲ့တရားမဟုတ်ဘူးအောက်ပြီးတော့ထိနေရတဲ့သီလမဟုတ်ဘူးအောက်သီလမဟုတ်ဘူးမျက်စိကအောက်ပါလေမောင်းရတော့ပါဘူးမျက်စိကအောက်သီလမဟုတ်ဘူးအင်္ဒြိယသံဝရသီလအင်္ဒြိယလုံးမသွားဘူးလားနာပေါက်ကရောနှာခေါင်းပါးစပ်ကိုမနောအင်းတိလုံလာဘာကြောင့်လုံတယ်လက္ခဏာစက္ကိဧကဂရာစက္ကိဧကဂရာစက္ကိအဓိစိတ်တစက္ကိစီလို့လက္ခဏာစက္ကိစီလို့အဲ့ဒါပါတယ်ဆမ်းတော့ပေါ်တော့မှဆမ်းတယ်ဆိုတော့အဲ့ဒါငါဘယ်တော့မှအပေမကြဘူးဆိုတော့လောကကြီးကြော်ရွံ့ကြီးနေတဲ့စိတ်ချလက်ချဆမ်းပါတယ်ဆိုတော့အဲ့ဒါမေ့နေတာမောနေတာဒီလိုလုံနေရတာမဟုတ်ဘူးလောကကြီးကြော်ရွံ့ကြီးနေတာအဲ့ဒါမှဆန်းတာမျက်စိကလည်းငါပြိမိပြီနားပေါက်ကလည်းပြိမိပြီနှာခေါင်းပေါက်ကလည်းပြိမိပြီအဲ့တော့မျက်စိပေါက်ကလည်းတကားကြီးနိစ္စကိတဝါဒိတာလောက်ဝအောင်ပါလားလောက်ရပါဘူးအဋ္ဌိသီလာပြည့်မနေဘူးလားအဋ္ဌိသီလာပြည့်တော့အဋ္ဌိစိတ်တာကပါလေလက္ခဏာသိကလေးမဟုတ်လားအဋ္ဌိပညာဆိုတာမျက်စိကလည်းငါဘယ်တော့မှအပေမကြပစ္စုပန်သတ္တကလေးငါမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းဒီတိုင်းဒီတိုင်းဘယ်တော့မှငါအပေမကြတော့ဘူးလို့ဒီလိုသိတာအဋ္ဌိပညာမျက်စီကလည်းအဋ္ဌိသီလအဋ္ဌိစိတ်အဋ္ဌိပညာ
နာဘောက်ကလည်းအရိစီလာအရိစီတာအရိစီညာနှာခေါင်းဘောက်ကလည်းအရိစီလာအရိစီတာအရိစီညာလျှောက်ဘောက်ကလည်းအရိစီလာအရိစီတာအရိစီညာအဲဒီကမာရီပညာပြည့်မတော်ဘူးမျက်စိဘောက်ကပြိမ့်မမိဘူးလားကဲမိပါပြီနော်ကဲဆိုလဲကျွန်တော်ပြောတယ်နော်တခါကြီးကဲမျက်စိကပြိမ့်မိဖို့နော်ဘောတာဘာဒီဘောတာဘာအမြင်ယုံနာနှစ်ပါးချုပ်ဖို့ဒုက္ခဒုက္ခချုပ်ဖို့ နာဤသုံးပုံအဲ့ဒီတော့ဖြစ်ပြဥသုံးပါပုံနာဖြစ်ပြသုံးပါပုံအဲအခုသစ္စာကြီးပါကြားတော်များကြီးဟောကြားဆုံးမှာဟောရတာသိရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနှုတ်တတ်တုံးလပါရခဲ့တို့တရားလူရဲ့လူပြစ်လာတဲ့ချိန်ခါညာတော်ပြသာသနာတော်ကြီးနဲ့မြည်တဲ့ချိန်ခါဓာတ်ချောက်ပေါအာယုံကအာယုံဆောင်တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိပရိနာပရိနှာခေါင်းပရိ လျာပတိကိုပတိမနောပတိပတိချုပ်ပါမိနိုင်ရပါစေကုန်တော်သတည်း